ဗိသိက်ချင်းနဲ့ပတ်သက်ပြီးတော့စာလံ89ကျွန်တော်အားလုံးကိုကျွန်တော်ဖွင့်စေခြင်းနဲ့စာလံ89အခန်းငယ်19ကနေကျွန်တော်တို့စကြမယ်။တယံယောခာကိုရောဤတန်ရှင်းသူတို့ကိုဗျာဒိတ်တော်အားဖြင့်မိတ်မွတ်တော်မူသည်ကအာကြီးသောသူသည်ကူမမည်အကြောင်းငါခန့်ထားပြီးလူစုထဲကရွေးကောက်တော်သူတယောက်ကိုငါချီးမြှောက်ပြီးဒါဝိကဒီညမှာအခုစပြောတယ်သူဘာပြောလဲဆိုရင်ဒုတိယအကြောင်းလောက်မှာအာကြီးသောသူတည်းတဲ့ကူမမြည်အကြောင်းငါခန့်ထားပြီလူစုတွေကရွေးကောက်သောသူတယောက်ကိုငါချီးမြှောက်ပြီငါဤဂျွန်ဒါဝိတ်ကိုငါတွေ့၍တန်ရှင်သောစီနှင့်ဗိသိက်ပေးပြီပြောကြအောင်ဗိသိက်ပေးပြီပြောကြအောင်ဗိသိက်ပေးပြီအခုဒါဝိတ်ကိုဘုရားသခင်ကဗိသိက်ပလိုက်တယ်ဘာအတွက်ဖိတ်သိမ့်လိုက်လဲဆိုတော့အပေါ်မှာခုနရေးခဲ့တယ်အာကြီးသောသူဟာနံပါတ်၁ကူမမဲ့အကြောင်းဖိတ်သိမ့်ရလာရင်ဘာဖြစ်မလဲဆိုတော့အာကြီးတဲ့သူဟာတင်းကိုကူညီမစားလာမယ်တင်းကိုကူညီတဲ့သူတွေပေါ်လာမယ်အဲ့ဒီကူညီတဲ့သူတွေကရိုးရိုးသူတွေမဟုတ်ဘူးအခွင့်အာဏာနဲ့တကွဖရာအာကြီးသောသူဟာတော့ဖရာသခင်ပဲဖရာသခင်ရဲ့ခွန်အားကတင်းကိုကူညီမစားလာမယ်တချို့တွေကပြောတယ်ဆရာဘုရားသခင်ရဲ့သားသမီးတိုင်းကိုဘုရားကကူညီတယ်ဘုရားကသူ့သားသမီးတိုင်းကိုချစ်တယ်ဘုရားကသူ့သားသမီးတိုင်းကိုမဆားတယ်လို့ထင်တာတကယ်တမ်းတော့မဟုတ်ဘူးဖြစ်တယ်တကယ်တော့အဲ့လိုမဟုတ်ဘူးဘုရားကသူ့သားသမီးတိုင်းကိုချစ်တယ်မင်းသူ့သားသမီးတွေကိုချစ်တဲ့အခါတော့ကူညီခြင်းတဲ့အခါတော့ဘာလို့ရလဲဆိုတော့ဗိသိက်ရတယ်ရှင်ဗိသိက်ရထားတဲ့သူနဲ့ဗိသိက်မရထားတဲ့သူရဲ့အနောက်မှာဘုရားရဲ့ထောက်ပံ့တဲ့အရာဘုရားရဲ့ကူညီတဲ့အရာဘုရားရဲ့အလုပ်လုပ်တဲ့အရာကွာတယ်ဘုရားသားသမီးချင်းအတူတူပဲဒါပေမဲ့ဘိတ်တိတ်အပေါ်မှာမူတည်ပြီးတော့ကောင်းကြီးရတာကြွားသွားတယ်။ဖျားအလုတ်လုတ်တာလည်းကြွားသွားတယ်။တရက်မှာဒါဝိတ်ကဘာဖြစ်လဲဆိုလို့ရှိရင်ဖျားကိုသူသိမ့်ချက်တယ်။အချင်းနေရေးတယ်။အချင်းနေသူဆက်တယ်။ဖျားကိုသူနေ့တိုင်းမှာသူအိုးထာဝရဖျားအကျွန်ုပ်ရဲ့ခွန်အားဘလားသူအမြဲတမ်းသူဆိုတယ်။ဒီဖျားသခင်အကြောင်းကိုသူကောင်းကောင်းသူသိတယ်။ဒါပေမဲ့သူမျက်နှာသာမရဘလောက်တောင်မျက်နှာသာမရလို့ဆိုမိသားစုထဲမှာတော့မျက်နှာသာမရဖယားကိုရေလဲချစ်တယ်အလုတ်လဲစူးစားတယ်သိုးတွေကိုထိန်းချောင်းတယ်ဒါပေမဲ့မျက်နှာသာကနိုင်ငံအပေါ်မှာမပြောနဲ့မိသားစုထဲမှာတော့မရဒီလောက်ဖယားချစ်တာဒါပေမဲ့တရက်မှာရှမွေလာကသူ့အိမ်ရောက်လာရောက်လာပြီးတော့ရှမွေလာကဘလောက်တောင်ပရောဖက်ဆုဂျေစုမြင့်လဲဆိုရင်သူဖိတ်တရမဲ့လူနာမည်ကို तू မသိဘူးအဲ့ဒါတနိုင်ငံလုံးရဲ့အမြင့်ဆုံး prophet ဖြစ်တယ်။ဒါကြောင့်အမြင့်ဆုံး prophet တောင်နာမည် prophet လို့ခေါ်ပင်မဲ့ तू ဗိသိက်ရမယ်လူရဲ့နာမည်ကို तू မသိဘူး။ hallelujah ။ तू ရောက်သွားတယ်ပထမတယောက် तू ဗိသိက်တော့မလို့စီလောင်းမလို့လုပ်တယ်။ဘုရားသခင်ကပြောတယ်အဲ့ဒီလူမဟုတ်ဘူးလို့ तू ပြောတယ်။ဒီမှာရှေ့သူတွေဘုရားသခင်တင်းကိုသုံးတယ်ဆိုတာအကုန်လုံးတင်သိကြမလို့အရေးကြီးတာဘုရားဖော်ပြသလောက်တစ္ဆာရှိဖို့လိုတယ်။ဘုရားတင်းကိုခိုင်းသလောက်တစ္ဆာရှိဖို့လိုတယ်။တဲ့အားလုံးအတိမမဟုတ်ဘူးသူဒီလောက်မျိုးတစ်မျိုးကိုကွာဘတ်လင်မျိုးအထိဗိတ်သိမ့်ဖို့ရောက်လာတာဘာပဲပြောပြောတိတိကျကျအဖြေရှိပြီးလာရင်ပိုကောင်းတာပေါ့ဖယားကလည်းချွေတာထားတယ်ဖော်ပြတာအပြည့်မဖော်ပြဘူးရေရှင်းနာမည်အထိဖော်ပြတယ်နာမည်တော့အဖေနာမည်ပဲဖော်ပြတယ်ဟာလေလုယာတကယ်လို့ဖယားအသင်းကိုဗိတ်သိမ့်ခြင်းတဲ့အခါ तू ဖော်ပြတာသင်ရဲ့ spiritual father mother ရဲ့နာမည်ပဲ तू ဖော်ပြရင်ဖော်ပြတာတဲ့ရေးကြည့်တာအဲ့ဒီ spiritual father ရဲ့မိသားစုထဲမှာသင်ရှိဖို့အတွက်လိုအပ်တယ်။အဖယားယေရှေနာမည်ပဲပေါ်ပြရတယ်။အဲ့တော့ယေရှေရဲ့အိမ်မှာ तू သွားရှာရတယ်။ကျန်တာ तू မသိဘူး။သိတာယေရှေအထိပဲ तू သိတယ်။နောက်တစ်ယောက်ရဲ့နာမည်ကို तू မသိဘူး။အဲ့နဲ့ तू တစ်ယောက်ပြီးတစ်ယောက် तू ဗိသိက်ဖို့စဉ်းစားရတယ်။တစ်ယောက်မှမမှန်အောင်ဖြစ်တယ်။နောက်ဆုံးတစ်ယောက်ကြတော့မှပဲကုံွားတော့မှန်သွားတယ်။ hallelujah ။မရှဲသူတွေစုခြေစုကိုသုံးတဲ့အခါ try ပါ။အနာယောဂရင်းချင်း try ပါ။ prophet စုခြေစု try ပါ။What on knowledge တဲ့စုခြေသူတွေကိုသုံးပါစုခြေသူတွေကိုတိုးတက်လာစေတာလက်တွေသုံးပါပဲတိုးတက်လာစေတယ်အာမင် hallelujah ကျွန်တော်စုခြေသူတွေတိုးတက်လာကျွန်တော်ဒီတစ်ခါမူဆယ်ရောက်တဲ့အခါကျွန်တော်တို့စုခြေသူတွေတော့ကျွန်တော်တို့တစ်မျိုးပြီးတစ်မျိုးပေါ့ signs and wonder တွေဖြစ်တယ်အဲ့ဒါနဲ့အဲ့ဒီကနေပြီးတော့အဲ့နေရအရက်ရှိသွားတဲ့ auntie တယောက်ကဘလောက်တောင်ရေးရလဲဆိုတော့သူအိမ်ကြီးအဖြူရောင်ဝတ်ထားတာအဲ့နဲ့သူကျွန်တော်ပြောတယ်လူတယောက်နဲ့တေချာတိုင်းပါလို့ပြော तू ကတိုင်းစရာလူမရှိဘူးမရှိတော့ဘာလို့ဆိုတော့ तू မှ notes မှတ်တဲ့ခဲတံပါလာအဲ့ဒီခဲတံနဲ့တော့ဘာလို့ဆိုတော့ဒီလိုမှတ်တဲ့ရတော့ကလထိုင်ရဲ့အနောက်ကအမိရဒီလိုရှိတယ်အဲ့သူ့ရဲ့ခဲတံနဲ့တော့ဒီလိုလောက်ထားတယ်ခဲတံလေးနဲ့တော့ချစ်ထားတယ်
ဆရာဂျောရှုအာပြောတယ်အရက်ရှည်မယ်လို့ပြောသူအရန်အရက်ရှည်ချင်တာအဲ့နဲ့သူ့ရဲ့ခဲတယ်ဒီလိုချစ်တိုင်းနဲ့သူကြည်နေရင်းနဲ့သူ့ရဲ့ခန္ဓာကိုယ်ကြီးအပေါ်တက်လာပေါ်လဲတက်ကောဒီခဲတဲ့အရာအပေါ်ရောက်သွားတယ်အရက်ရှည်ပြီးတဲ့ခါခဲတယ်ပြန်ချစ်တဲ့ခါခဲတယ်အရာ200ဒီလိုဖြစ်သွားတယ်ဟာလေလုယာအဲ့နဲ့ခဲတယ်200နဲ့သူကစင်ပေါ်ရောက်ချလာဟာလေလုယာအဲ့ဒါလည်းဖြစ်ကောအရက်ရှည်တဲ့နမိတ်လက္ခဏာလည်းဖြစ်ကောအဲ့ဒီကနေအန်ကယ်တယောက်ကကျွန်တော်ဘာလာပြောလဲဆိုဆရာလေတဲ့လုံးဝမျက်နာလိုက်တယ်တဲ့အရက်ပူတဲ့သူတွေကိုပဲအရက်ရှည်အောင်ဆူတောင်းနေတဲ့ကျွန်တော်တို့လိုအသားမဲတဲ့သူကြောင့်ဖြူအောင်မလုပ်ပေးဘူးလားဒါထပ်လို့ရအောင်မယ်ဆူကျေးသူဖြစ်တယ်ဟာလေလုယာထပ်ပြီးဆူတောင်းရအောင်မယ်အရာဖြစ်တယ်ဟာလေလုယာအာမင်အကျွန်တော်တို့ဆူကျေးသူတွေကိုတိုးတက်စေတဲ့အရာပါလေလက်တွေ့လုပ်တဲ့အရာဖြစ်တယ်အခုဒီနေရာမှာဘာဖြစ်ပြီလဲဆိုတော့ရှမွေလကဒါဝိဒ်ကိုသွားဖိတ်သိမ့်တယ်ဒါဝိဒ်ကအဲ့ဒီအချိန်မှာဘလောက်တောင်မျက်နှာသာမရှိဘူးလဲဆိုရင်သူ့ရဲ့အဖေအိမ်မှာတောင်မှနမယ်မရအိမ်မှာနေရာမရဘူးမျက်နှာသာမရဘူးအပြင်မှာမပြောနဲ့အိမ်မှာတောင်မှမျက်နှာသာမရှိဘူးတောထဲမှာသွားပြီးတော့အလုပ်လုပ်နေရတယ်ဘယ်သူမှသူ့ကိုမဖိတ်ခေါ်ဘူးတချင်းလဲရေးတက်တယ်တချင်းလဲတီးတာအရန်ကောင်းတယ်ဒါပေမဲ့လူတွေစိတ်မဝင်စားအောင်မရှမွေလကဒါဝိဒ်ကိုဖိတ်သိမ့်ပြီးတဲ့အခါအခန်းကြီး16မှာဖိတ်သိမ့်တယ်အငယ်73မှာဖိတ်သိမ့်တယ်အခန်းကြီး16ဓမ္မအရာဆိုရင်ပထမဆုံးအခန်းကြီး16အငယ်73မှာဖိတ်သိမ့်ခံလဲပြီးရောအခန်းငယ်14လေးရောက်ကောရှောလူကခေါင်းကြိုက်တယ်နတ်ဆိုးလာတယ်အငယ်15 16လေးရောက်ကောရှောလူရဲ့နန်းတော်ထဲမှာရှိတဲ့စစ်သားကဘာပြောလဲဆိုတော့ဒါဝိဒ်ဆိုတဲ့လူတစ်ယောက်ကတဲ့စောင်းတီးတတ်တယ်တဲ့သူစောင်းတီးလို့ရှိရင်အရန်ตายရတယ်အဲ့ဒီတည်င်းကအခန်းငယ်7အထိမလာသေးဘူးဖြစ်တယ်။ဒါပေမဲ့ဘိတ်သိမ့်ချင်းအခန်းငယ်73နဲ့ပြီးရောသူဘာလုတ်တက်လဲဆိုတဲ့တည်င်းဟာနန်းတော်ထဲမှာစပြီးတော့တည်င်းပြန်လာတယ်။ချိုးတွေဒီမှာအရေးချင်းရှိတဲ့သူတွေအများကြီးရှိမယ်။ဘုရားခင်တင့်ကိုဒီနေ့အခွင့်အလမ်းတွေအများကြီးပေးရင်လည်းပေးလိုက်မယ်။ဒါပေမဲ့တင်လုတ်ခွင့်မရအောင်။လုတ်နိုင်တဲ့အရေးချင်းတွေရှိလိုက်မယ်။ဒါပေမဲ့လုတ်ခွင့်မရအောင်။ဘာကြောင့်လဲဆိုတော့ဘိတ်သိမ့်မရောက်လာသေးလို့ဖြစ်တယ်။ဘိတ်သိမ့်လည်းရောက်တော့ဒါဝိဒ်ကသူစောင်းတီးတက်တယ်ဆိုတဲ့တည်င်းဟာနိုင်ငံကိုပြန်သွားပြီဖြစ်တယ်။အဲ့ဒီဆောင်တီးတာဘလောက်ကောင်းလဲဆိုတာဟာဘယင်မှာတီးခွင့်ရတယ်။နောက်ဆုံးဘာရောက်လာလဲဆိုတော့ဒါဝိဒ်ရဲ့အိမ်ကိုဖိတ်စာရောက်လာတယ်။အဲ့ဒီဖိတ်စာဘာလဲဆိုတော့ဒါဝိဒ်ကိုနန်းတော်မှာဆောင်းလာတီးပေးဖို့အတွက်ဖြစ်တယ်။သင်ကိုဖိတ်ခေါ်ခြင်းနဲ့ရောက်လာမယ်ဘယ်အချိန်မှာလဲဆိုတော့ဘိတ်သိမ့်ခြင်းရောက်တဲ့အခါမှာဘိတ်သိမ့်ခြင်းရောက်လာတဲ့အခါမှာတဏှာထဲမှာမကြန့်ကြာတော့ဘဲနဲ့ဖခင်ကသင်ကိုသွာလာရတဲ့အခွင့်သင်ကိုဖခင်ကအသုံးပြုတဲ့အရာတွေစတင်ပေါ်ပေါက်လာမယ်။ဒါကြောင့်ပြောကြည့်အောင်ဘိတ်သိမ့်ခြင်းအာမင်ဘိတ်သိမ့်ချင်းရောက်တဲ့အခါမျက်နှာသာချက်ချင်းရတယ်။ဒီမျက်နာလူတွေမသိဘူးလူတွေစိတ်မဝင်စားဘူး။ဒါပေမဲ့ဘိတ်သိမ့်ရောက်လာတဲ့အခါမှာလူတွေစိတ်ဝင်စားတယ်။ဒါဝိဒ်ကဖခင်ကိုချစ်ပြီးသားပါ။ဘိတ်သိမ့်မရခင်ကလည်းချစ်တယ်။ဘိတ်သိမ့်မရခင်ကလည်းစောင့်တီးတယ်။ဒါပေမဲ့ဖခင်လူနဲ့တွေ့ပြီးဖခင်လူကသူ့ကိုလက်တင်ပေးလိုက်တယ်။သူ့ကိုစီလောင်းပေးလိုက်တယ်။အဲ့ဒီဘိတ်သိမ့်လည်းရပြီးရောလှုပ်ခွင်းရတာတွေကမတူတော့။ဒါဆိုကျွန်တော်တို့ဒီနေ့မှာအဖြေဟာဘာကြောင့်ကျွန်တော်တို့ဘုရားမှာကြံ့ကြာတဲ့အရာတွေများနေသလဲ။ဘာလို့ကျွန်တော်တို့ထဲမှာမတိုးတက်မှုတွေဖြစ်နေလဲ။ကျွန်တော်တို့ဘုရားမှာဘာကြောင့်နဲပါမှုတွေအာနဲမှုတွေနဲ့ဆုံးရှုံးမှုတွေဘာကြောင့်ပြည့်နှက်နေလဲဆိုရင်အဖြေဟာဖျားမရှိလို့မဟုတ်ဘူး။ဖျားရှိပြီးသား။ဘယ်တော့မှလည်းမပြောက်သွားအောင်။အာမင်။ဘယ်တော့မှမပြောက်ကွယ်သွားတဲ့ဖျားထဲမှာကျွန်တော်တို့ဖျားအထိတ်ဆုံးကပါတယ်။ဟာလေလုယာ။သူ့ရဲ့နာမဘုန်းကြီးပါစေပဲရှိတယ်။အဲ့နာမဘုန်းပြောက်သွားရဆိုတာမရှိဘူးဖြစ်တယ်။အဲကြောင့်ကျွန်တော်တို့ဖျားတော့မပြောက်သွားဘူး။ဒါပေမဲ့ဘာကြောင့်ကျွန်တော်တို့လောက်ခွင့်နေပျောက်ဆုံးနေလဲ။ဘာကြောင့်ရှုံးနေမှုတွေထဲမှာကြက်တဲမှုတွေထဲမှာနေနေရလဲဆိုရင်ဖျားမရှိလို့မဟုတ်ဘူး။ဘိတ်သိမ့်မရှိလို့ဖြစ်တယ်။ဒါဝိတ်ကဖျားရှိတယ်။အဲ့ဖျားရဲ့အနောက်ကနေဖျားတကယ်သူ့ကိုကူညီမစားမယ်ဆိုတဲ့ဘိတ်သိမ့်ချင်းကသူ့အပေါ်မှာမရှိတဲ့အတွက်ဒါဝိတ်ကဘာမှလောက်ခွင့်မရအောင်ဖြစ်တယ်။ဘိတ်သိမ့်လဲရောက်လာအခုဒါဝိဒ်ကတချင်းဆက်ပြီအဲ့ဒါဘာလဲဆိုတော့အားကြီးတဲ့သူကငါ့ကိုမဆားတော့မယ်ပြောကြအောင်ငါ့ကိုမဆားတော့မယ်ပြောငါ့ကိုမဆားခြင်းနဲ့ရောက်လာတော့မယ်ချက်ချက်လေးပြောကြအောင်ငါ့ကိုမဆားခြင်းနဲ့ရောက်လာတော့မယ်ဒီနေ့ရမယ်ဘိတ်သိမ့်ထဲမှာမဆားခြင်းနဲ့ပါတယ်အာမင်သင်ကိုကူညီမဲ့သူတွေမရှိဘူးလို့ခန်းချောက်နေရင်လူတွေကိုအပြစ်လိုက်မတင်ပါနဲ့ဘိတ်သိမ့်ခြင်းကိုယူသစွာဆံကပါဘိတ်သိမ့်ရရင်ကုညီမဲ့သူတွေအလိုလျောက်ရောက်လာနိုင်မယ်။အာမင်။ဘယ်နဲ့ရောက်ကုညီတဲ့အရာတွေပေါ်လာခြင်းလဲ။ဖျားသခင်ကုညီမဆတာကိုလိုချင်လား။လိုချင်တယ်။အဲ့ဒါဆိုရင်ဘိတ်သိမ့်ခြင်းကိုယူတော့ပါ။ဘိတ်သိမ့်ရတဲ့သူတွေရဲ့အနောက်မှာအများနဲ့ကုညီတာတွေအများရှိတယ်။ယောသတ်
ဗိသိက်ရတယ်ဘုရားသခင်ကသူနဲ့အတူရှိတယ်အတူရှိတယ်ဆိုတာဗိသိက်ရှိတယ်လို့ပြောတာဘုရားတနိုင်ငံလုံးမှာကမ္ဘာမှာဘုရားရဲ့မျက်မှောက်တော်နေရာတိုင်းရှိတယ်အမေဘုရားအတူရှိတယ်လို့ပြောတာအဲ့ဒါဘာရှိတာလဲဆိုတော့ဗိသိက်ရှိတာကိုပြောတာအဲ့ဒီယောသက်ကဗိသိက်ရှိတဲ့အခါတွင်းနဲ့လဲကြသွားရောဘသူရောက်လာလဲဆိုတော့သူ့ရဲ့အဖိုးရဲ့ရန်သူဖြစ်တဲ့ဣရှမေလယောသက်ရဲ့အဖေဟာယာကုပ်ဖြစ်တယ်ယာကုပ်ရဲ့အဖေဟာဣဇက်ဖြစ်တယ်ဣဇက်ရဲ့ရန်သူဟာဘသူလဲဆိုလို့ရှိရင်ဣရှမေလဖြစ်တယ်ဣရှမေလနဲ့ဣဇက်ဟာရန်သူဖြစ်တယ်ဒီအကိုပဲရန်သူအာဗြဟံကမွေးလာတာအမေအခုဘာဖြစ်လဲဣဇက်ရဲ့မိဖြစ်တဲ့ယောသက်ကတွင်းနဲ့ကြတဲ့အချိန်မှာဣဇက်ရဲ့ရန်သူဖြစ်တဲ့ဣရှမေလရဲ့အမျိုးဟာဣဇက်ရဲ့အမျိုးကိုဘာလာလုပ်လဲဆိုတော့တွင်းနဲ့ကြသွားတဲ့သူကိုပတ်စံပေးပြီးတော့ဘယ်ပို့လိုက်လဲဆိုတော့အဂုတုပို့လိုက်တာဟိုကဘယင်ဖြစ်သွားတယ်။ဘာဖြစ်လို့လဲသိလား။ရန်သူတွေကတင့်ကိုကူညီမဆားရတယ်။ရန်သူတွေကတင့်ကိုနှိပ်စက်ဖို့မဟုတ်တော့ဘဲနဲ့ရန်သူဟာတင့်ရဲ့လမ်းစရိတ်ပေးပေးတဲ့သူဖြစ်လာတယ်။အာမင်။ဒါလမ်းစရိတ်ပဲဟာလေလုယာ။သူဣချက်သွားဖို့တော့လမ်းစရိတ်မရှိဘူး။အာမင်။ဤချက်သွားဖို့အတွက်လမ်းစရိတ်မနိုင်ဘူးဖြစ်တယ်။ဒါပေမဲ့သူ့ရဲ့ရှန်သူဣရှမေလကသူ့ရဲ့လမ်းစရိတ်ပေးတဲ့သူဖြစ်လာတယ်။ဒီနေ့သင်ရဲ့ရှန်သူတွေကသင်ရဲ့လမ်းစရိတ်ပေးတဲ့သူတွေဖြစ်လာလိမ့်မယ်လို့ယေရှုနာမ၌ဖခင်ရဲ့အဖိတ်တဲ့ကိုဆေးလွတ်ပါလေ။အာမင်။ကြည်ဖိတ်သိမ်းရတဲ့အခါမဆားတဲ့သူတွေရောက်လာတယ်။အဲ့ဒီမဆားတဲ့သူတွေကတကယ်တော့သူ့ရဲ့တမိုင်းမှာရှန်သူလို့ခေါ်တဲ့သူတွေဖြစ်တယ်။ဣရှမေလဆိုတာဒါသူ့ရဲ့ရှန်သူပဲ။ဒါပေမဲ့သူ့တမိုင်းကရှန်သူဟာဘိတ်သိမ့်ရှုတဲ့သူရဲ့လက်ထက်လေရောက်ကောရန်သူဟာမဆားတဲ့သူဖြစ်သွားတယ်ရန်သူဟာလမ်းစရိတ်ပေးပေးတဲ့သူဖြစ်သွားတယ်ရန်သူဟာတင့်ကိုမုတ်ချွေးတဲ့သူဖြစ်လာမယ်ရန်သူဟာတင့်ကိုထမင်းချွေးတဲ့သူရန်သူဟာတင့်နန်းတော်ရောက်ဖို့အတွက် transportation ဟာရန်သူဟာတင့်ကိုလာပြီးတော့မဆားလိုက်ပဲဒီနေ့အကျော်တွေလမ်းစရိတ်နဲ့ပတ်သက်ပြီးအခက်အခဲရှိတဲ့သူတွေအဲ့ဒီဘိတ်သိမ့်ရသွားပါစေလို့ယေရှုနာမ၌ prophet ပြုတယ် hallelujah လမ်းစရိတ်ထောက်ပံ့တဲ့ဘိတ်သိမ့်ဖြစ်တယ် amen ပြောလေ I receive hallelujah လမ်းစရိတ်ခက်ခဲရှိတဲ့သူတွေကားခေါ်ရတာခက်ခဲဖြစ်နေတဲ့သူတွေအဲ့ဒီရောသက်ပေါ်မှာရောက်လာတဲ့ဗိသိက်တင်းတို့ပေါ်မှာတက်ရောက်လာပါစေအာမင်ဟာလေလုယာတွားခွင့်ရတာယေရှုတော်ဖြစ်တယ်အာမင်ဟိုရောသက်ဟာဘယင်ဖြစ်မဲ့လမ်းတစ်လျှောက်လုံးတွားရမဲ့ခရီးစရိတ်သူ့မှာမရှိကုညီမဲ့သူလည်းမရှိမဆားမဲ့သူမရှိဒါပေမဲ့ဗိသိက်ခံသူဟာအားကြီးတဲ့သူကလာကုညီတယ်ဘေးအထိလမ်းစိတ်ပေးပေးလိုက်လဲဆိုတော့အေဂူတူတီရောက်သွားဖို့လမ်းစိတ်ပေးပေးလိုက်တယ်ဟာလေလုယာအဲ့ဒီဥဒီမှာဘာဖြစ်ပြီလဲဆိုရင်အခန်းငယ်20ကိုကျွန်တော်တို့အတူတူကဖတ်ရအောင်ငါဤကျွန်ဒါဝိဒ်ကိုငါတွေ့၍တန်ရှင်သောစီနဲ့ဗိတ်သိပ်ပေးပြီသူ့ဘက်မှာငါလက်သည်တည်လိမ့်မည်ကြည့်ခဏဆောင်ပါဗိတ်သိပ်ခံသူရဲ့ဘက်မှာဘာတည်လဲဆိုတော့ဖခင်ရဲ့လက်တည်တယ်ဖခင်ရဲ့လက်ဟာနေရာတိုင်းမှာမရှိပါဗျာဘုရားသခင်ရဲ့နေရာတိုင်းမှာရှိတယ်။ဘုရားသခင်ရဲ့လက်တော်ဟာကျမ်းစာထဲမှာအမြဲတမ်းဘုရားရဲ့လက်တော်တက်ရောက်လာလို့ရှိရင် prophet ပြုကြတယ်။ဘုရားလက်တော်တက်ရောက်လာတဲ့ခါစစ်တိုက်တဲ့ခါနိုင်သွားတယ်။အတိအပြန်ပါဆိုတော့ဘုရားလက်တော်ကအချိန်တိုင်းမတက်ရောက်ဘူး။ဘုရားလက်တော်ကဘသူအတွက်တက်ရောက်လဲဆိုတော့ဗိသိက်ခံသူအတွက်တက်ရောက်တယ်။ဒါဆိုတင်ရကိုရောလက်တော်ဟာမဆားပါကိုရောလက်တော်ကမဆားပါမဟုတ်ဘူး။တင်ရယူရမှာဗိသိက်ဖြစ်တယ်။ဗိသိက်ရရင်အဲ့ဒီလက်တော်ဟာတင်အတွက်ရှိပြီးသားဖြစ်တယ်။သူရဲ့ကူညီခြင်းနဲ့ထောက်ပံ့ခြင်းနဲ့မဆာခြင်းနဲ့နမိတ်လက္ခဏာအဲ့လက်တော်ဒီဗိသိက်ရတဲ့သူတွေအတွက်ရှိပြီးသားကျမ်းစာတစ်ပိုက်မှာသခင်ယေရှုကကျမ်းစာတစ်ပိုက်မှာဘယ်လိုပြောဆိုငါသည်ဖျားသခင်ရဲ့ဝိညာဉ်တော်အဖြစ်နတ်ဆိုးတို့ကိုနှင်ထုတ်သည်မှန်လင်အကယ်စင်စစ်ဖျားသခင်ရဲ့နိုင်ငံတော်တည်ချိန်ရောက်ပြီနောက်တစ်ပိုက်မှာဘာပြောဆိုငါသည်ဖျားသခင်ရဲ့လက်ညိုးတော်အဖြစ်အာမင်ဝိညာဉ်တော်အဖြစ်လို့မပြောဘူးလက်ညိုးတော်အဲ့တော့ဖျားရဲ့လက်တော်ဆိုတာဘာလဲဆိုရင်တန်ရှင်သောဝိညာဉ်တော်လှုပ်ရှားခြင်းကိုပြောတာဖျားသခင်ရဲ့လက်တော်ဒီဘသူအပေါ်မှာတည်လဲဆိုလို့ရှိရင်ဗိသိက်ခံရတဲ့သူအဲ့တော့တင်ရဘိတ်တိတ်ကိုယူရောယူရမယ်ဘိတ်တိတ်ယူမှဝိညာဉ်တော်တင်တဲ့လှုပ်ရှားမှာတချို့တွေအရန်ချက်သေးတယ်ခက်ခဲတယ်တရားဟောတယ်လူတွေမပြောင်းလဲဘူးလူတွေဟောဖို့လည်းခက်တယ်ဘာလို့နေလို့လဲဆိုတော့ဘိတ်တိတ်လို့နေတာအာမင်အဲ့ဒီဘိတ်တိတ်ကိုကျွန်တော်တန်ဖိုးထားပါအဲ့ဒီဖခင်ရဲ့လက်တော်ဒီဘိတ်တိတ်ခံသူဘက်မှာပဲရှိတယ်ဘိတ်တိတ်မခံတဲ့သူဘက်မှာမရှိဘူးဖြစ်တယ်ဒါကြောင့်တင်ရပါမင့်မရှိပဲတောင်းလို့မရအောင်အော်ကျွန်တော်တို့ကဘိတ်တိတ်ခံလာတဲ့ခါမှာဘာပြောပိုင်ခွင့်ရှိပါလဲဆိုတော့ငါဘာမှဖျားရှိတယ်။ဖျားရဲ့လက်တော်ငါနဲ့အတူရှိတယ်။အဲ့ဘလို့လူတွေပြောခွင့်ရတဲ့စကားလဲဆိုဗိသိက်ခံသူတွေပြောခွင့်ရတဲ့စကား။ဒါကြောင့်ကျွန်တော်တို့ဒီဗိသိက်ခံသူဆိုတာစင်ပေါ်တက်တရားဟောတဲ့ဆရာပဲလိုအပ်တာမဟုတ်ဘူး။ယုံကြည်သူတွေအားလုံးဒီဗိသိက်ခံဖို့လိုအပ်တဲ့အတွက်ကျွန်တော်တို့ကအဲ့ဗိသိက်ခြင်းကိုစာငတ်ကြဆမ်းပါ။အာမင်။စာငတ်ကြရအောင်ဟာလေလုယာ။
ဒါမှပဲဖရားလက်တော်အသင်ကိုမဆားလို့ရမှာဖရားကလည်းပါမစ်လိုအပ်တယ်လူတိုင်းကို तू မဆားလို့မရအောင် तू လူတိုင်းကိုကူညီပေးလို့မရအောင် तू ဘိတ်သိပ်ပေးပြီးမှပဲ तू ကူညီပေးလို့ရတယ်ခုဒီညမှာပါထပ်ဖြစ်လဲဆိုရင်အခန်းငယ်27မှာပဲပြောကြည့်အောင်ငါလက်ယုံသည်သူ့ကိုမြဲမြံခိုင်ခန့်စေမည်ဒီငါရဲ့လက်ယုံသည်ခုနကကြတော့လက်တော်အခုကလက်ယုံဆိုတာအင်္ဂလိပ်လိုလက်မောင်းအောင်ပြောတာနော်ဟိုလက်ယုံဆိုတော့ငါဘာလဲဆိုလို့ရှိရင်ဖရာသခင်ရဲ့အာကြီးတဲ့လက်တော်အဲ့ဒီဖရာရဲ့တဲ့လက်ယုံကဘာဖြစ်စေမလဲဆိုတော့သူ့ကိုမြဲမြံခိုင်ခန့်စေမယ်ဒါကဘာလာပြီလဲဆိုတော့ခွန်အားဖြစ်တယ်သင်ဟာ ministry တစ်ခုခုဦးဆောင်နေတယ်ဒါမှမဟုတ်သင်ဟာစီးပွားရေးလုပ်နေတယ်ဒါမှမဟုတ်အလုပ်တစ်ခုခုလုပ်နေတယ်မိသားစုကိုဦးဆောင်နေရတယ်သင်လုံးတမနေရာမှာအာကြီးတဲ့တက်တည်ထင်ရှားဖို့ကဘိတ်သိပ်ပဲဖြစ်တယ်အရာရာအားနေတဲ့နမိတ်လက္ခဏာမရှိဘူးလူတွေမပြောင်းလဲဘူးလောက်ရတာအရန်ခတ်တယ်ဘသူမှကိုနဲ့အတူမပေါင်းချင်ဘူးအရာခသိန်းအားနေနေရင်ဘာမရှိလို့လဲဆိုတော့ဘိတ်သိမ့်မရှိလို့ဆိုတော့ဘိတ်သိမ့်ရှိသူရဲ့အခုဒီမှာဒါဝိကသချင်းရေးတဲ့ခါသူဘာရေးနေလဲဆိုတော့ဟာဘိတ်သိမ့်လာပြီးတဲ့နောက်မှာငါမျက်နှာသားတွေအရန်ရတယ်ဘာလို့အဲ့လို तू ပြောလဲဆိုတော့ तू ဘိတ်သိမ့်အကြောင်း तू သဘောပေါက်သွားတယ်ငါအခုငါရဲ့နိုင်ငံကို तू အုပ်ချုပ်ရတယ် तू အုပ်ချုပ်တဲ့နိုင်ငံဟာသူများနဲ့စစ်တိုက်တဲ့ခါဆစ်ရှုံပြီးဒုက္ခရောက်တဲ့အတန်မထွက်ဘူးဖြစ်တယ်အမြဲတမ်းစစ်နိုင်တယ်။သူ့ရဲ့တပည့်တွေကစစ်တိုက်တဲ့အခါအောင်ပွဲအမြဲခံကြတယ်။အဲ့ဒီအောင်ပွဲတွေနဲ့သူ့ရဲ့သာသနာဟာဘာကြောင့်အောင်လဲဆိုတဲ့အဖြစ်အားသူသိတယ်။အဲ့ဒါဘာလို့ဆိုတော့ဘိတ်သိက်ကြောင့်ဆိုတော့သူသိတယ်။ဒါကြောင့်ဘိတ်သိက်ခံသူဘက်မှာဘာရှိနေလဲဆိုလို့ရှိရင်ဖရာရဲ့လက်ယုံတော်ဟာခိုင်ခန့်စေတယ်။ပြောကြအောင်ငါရဲ့ ministry ခိုင်ခန့်လာမယ်။ပြောကြည့်လူမနေရဘူး။မပြိုလဲရဘူး။ခိုင်ခန့်ခြင်းရှိမယ်။အာကြီးကြီးရှိမယ်အဲ့ဒီဖိတ်တဲ့ငါမှာရှိတယ်အဲ့ဒီဖိတ်တဲ့တင်ပေါ်မှာယေရှုနာမနဲ့ဆင်းလို့ပါတယ်ဟာလေလုယာအာမင်ဒီဖိတ်တဲ့ခံသူကခိုင်ခန့်တယ်ဖိတ်တဲ့ခံသူကလွယ်လွယ်နဲ့မပြော Ministry လည်းမပြောလူလည်းမပြောတကယ်တော့ဘာကြောင့်ပြောလဲဆိုဖိတ်တဲ့ကြောင့်ဖြစ်တယ်ဖိတ်တဲ့မရှိလို့ပြောသွားတာကြောင့်ဖိတ်တဲ့ရှိရင်သင်ပြောစရာအကြောင်းမရှိဘူးအမြဲတမ်းအာကြီးတဲ့ခါမှာအမြဲတမ်းတကြွတယ် Praise and Worship မှာကျွန်တော်မခုံနိုင်တဲ့နေ့တွေမရှိဘူးကျွန်တော်ညောင်းနေရလွယ်လို့အာမင်အမေကျွန်တော်တို့အမြဲတမ်းလန်းလန်းဆန်းဆန်းရှိတယ်ဟာလေလုယာဘာကြောင့်လဲခိုင်ခန့်လို့ဖြစ်တယ်ဒီထဲမှာခိုင်ခန့်တဲ့သူတွေဘယ်နှယောက်ရှိတယ်အဲဘာကြောင့်လဲဆိုတော့ဘိတ်သိက်ကြောင့်ဖြစ်တယ်ဘိတ်သိက်ခြင်းအတင်းကိုခိုင်ခန့်စေတယ်ဘုရားကြောင့်မမှန်လာတယ်အဲသူအမြဲတမ်းခိုင်ခန့်တယ်ဟာလေလုယာပြောကြငါအာမနေဘူးဘိတ်သိက်ရှိတယ်အာမင်ဒီထဲမှာရှိတဲ့သူတွေကဘိတ်သိက်ရှိတဲ့သူတွေဖြစ်တယ်အခုနောက်တစ်ခုဘိတ်သိက်ချင်းကြောင့်ဘာတွေရောက်လာလဲဆိုလို့ရှိရင်ရန်သူသည်သူဤဥစ္စာကိုအနိုင်အထက်မယူရရန်သူဟာတင့်ကိုအနိုင်ယူလို့မရရန်သူတင့်ကိုမနိုင်ရပြောကြည့်ရန်သူကောင်မနိုင်တော့နိုင်မှာလည်းမဟုတ်ဘူးဒါကြောင့်ဒါဝိဒ်ကဘလို့တခြင်းဆက်လဲစာလံ29မှာဘာတခြင်းဘာတခြင်းဆက်လဲဆိုတော့ထာဝရဘုရားကြီးငါဤအလင်းငါဤကောင်ကိုကယ်တင်တော်မူသောအရှင်ဖြစ်တယ်ဘာဆက်ပြောလဲငါသည်အဖယ်သူကို600အန်တနီအဲ့ဘိတ်သိက်ခံသူတွေရဲ့တုံးတဲ့စလုံးဖြစ်တယ်။ငါသည်အဘယ်သူကိုကြောက်လိုက်ရအောင်တည်းပြီးတဲ့အခါဘာထပ်ပြောလဲ။ငါကိုကြိုက်စားဖို့ရန်လာကြသောရန်သူတို့သည်ခြေတိုက်မိပြီးလဲကြတယ်။ဟာဒါဘိတ်သိက်ခံသူတွေပြောတဲ့စကားဖြစ်တယ်။ဘိတ်သိက်ခံသူတွေမကြောက်ကြဘူး။ဟာလေလုယာ။သူကြိုက်စားဖို့လာတဲ့ရန်သူ၊သူကသူဒုက္ခရောက်သွားတယ်။ဒါကြောင့်ဘိတ်သိက်ခံသူကိုလာထိလို့မရအောင်။အာမင်။ဒါဝိဒ်ကအခုဘာပြောလဲ။ရန်သူတွေငါ့ကိုနိုင်မှာမဟုတ်ဘူးတဲ့။သူမကြောက်ဘူး။သင်မင်းရိတ်လွန်မှုတဲ့ခြိုင်နဲ့ရှောက်သွားတော့လေဘေးအန္တရာယ်ကိုမကြောက်ရအောင်ဟာလေလုယာဒါဟာကျွန်တော်တို့ဘိတ်သိက်ခံသူတွေပြောနေတဲ့စကားတွေဖြစ်တယ်ကျွန်တော်တို့ပြီးခဲ့တဲ့ခေါက်မူဆယ်ကိုဆရာဇွန်လင်းအောင်နဲ့ကျွန်တော်အတူသွားတယ်ကျွန်တော်တို့တတ်ဖို့လူလာတယ်အဖွဲစည်းတစ်ခုတည်းကနေပြီးတော့ရှမ်းဘက်ကနေသူအဖွဲတွေနဲ့လာတယ်ကျွန်တော်တို့ဓာတ်ပုံတွေအကုန်လုံးကို save ထားတယ်ရန်ကုန်ကနေ၉ရောက်လာတယ်သူကတရင်တော်အကုန်သိတယ်ဒါပေမဲ့အဲ့နေရာမှာဒုတိယနေ့မှာဝိညာဉ်တော်တုတ်ထီပြီးပြစ်လဲသွားတယ်သူကနောက်နေ့တတိယနေ့လဲကြအောင်မနဲ့လဲကြအောင်ကျွန်တော်တို့ရဲ့ security ကိုလာပြောတယ်မနေ့ကဝိညာဉ်တော်မတုတ်ထင်ခင်ဗျားတို့ဒီနေ့မရှိတော့ဘူးလေ hallelujah တော်ပါသေးရဲ့ဝိညာဉ်တော်တုတ်ထီပါလို့ amen ဒါနဲ့နေ့လဲလဲကြအောင်ကျွန်တော်ကစပြည့်ရဲ့အစ်စ်ကိုဟောတဲ့အခါမှာကျွန်တော်အားလုံးပြောရေဘူးတဲ့တယောက်တစ်ဘူးစီယူဆိုတဲ့အခါသူ့ရဲ့ရေဘူးကစပြည့်ဖြစ်သွားတယ် hallelujah amen အဲ့တော့ကျွန်တော်တို့ကြိုက်စားဖို့လာတဲ့ရန်သူတွေကျွန်တော်တို့ကိုအနိုင်အထက်မပြုရဘူးသင်တို့ရဲ့ရန်သူတွေသင်တို့လုံးဝမနိုင်ရဘူးဒါကြောင့်စိုးရိမ်ခြင်းမရှိနဲ့ဘိတ်သိက်ကိုသာတောင်းတာပါဘယ်တော့မှရှုံးမှာမဟုတ်ဘူးအာမင်
ဘယ်တော့မှလမ်းမပြောက်အောင်အားငယ်ချလည်းမလို့ဘိတ်သိပ်ပဲအာမင်ဘိတ်သိပ်ရှိရင်စကားလုံးတွေကြီးလာတယ်စကားလုံးတွေကြီးသခင်ယေရှုဘိတ်သိပ်ရှိတဲ့ကစကားလုံးဘိတ်သိပ်မရခင်အကြီးကြီးတွေမပြောသေးဘူးယေရှုကဘိတ်သိပ်ရပြီးတဲ့ကစကားအကြီးကြီးတွေယေရှုပြောတယ်မုံညင်းစိတ်လောက်ပဲသူပြောတယ်ယုံကြည်ခြင်းတော်သောမုံညင်းစိတ်ပဲရွှေ့တာတောင်ရွှေ့ပလိုက်ပါဟာလေလုယာတောင်ရွှေ့တော်မှရွှေ့တော်မှတော့အကြီးကျယ်ဆူတောင်းပြီးနည်းနည်းရွှေ့မှာမို့ထိုတောင်ကိုတဲ့နေရာမှာရွှေ့ပင်လယ်မှာကျသွားရွှေ့တောင်ပင်လယ်ထဲကြီးရွှေ့တာထိုတောင်ဆိုတာသူဘေးတောင်ထိုတာအဲ့မှာယေရုရှလင်ပဲရှိတယ်တော်သေးတာပေါ့အဲ့ဒီယုံကြည်ခြင်းရှိတဲ့သူသားရွှေ့ချလိုက်ရင်ယေရုရှလင်ဘိတ်မှာတော့ပျောက်သွားနိုင်တယ်ဒါတယောက်မှမရွှေ့တာအမသခင်ယေရှုဟာဘာဖြစ်နေလဲဆိုလို့ရှိရင်စကလုံးအကြီးကြီးတွေသူပြောလာတယ်သူဟာဒီနေ့သူရဲ့စိတ်ချမှုတွေဟာတာမန်စိတ်ချမှုတွေမဟုတ်တော့ကျွန်တော်ဒီမှာရှင့်ညီကိုမောင်တို့မှာအလုံးဖျားသားသမီးတွေပါဖျားသခင်တိတ်ချတဲ့သူတွေမကျွန်တော်တို့ဘာလိုနေလဲဆိုရင်ကျွန်တော်တို့ဘိတ်တိတ်လိုနေတယ်ဒီဘိတ်တိတ်ကျွန်တော်တို့ရမှပဲကျွန်တော်တို့အရှိန်အဝါတက်လာလိမ့်မယ်ခုဒီမှာဘာဆက်ဖြစ်လဲဆိုရင်နောက်တစ်ယောက်မှာသူဤရန်သူတို့ကိုသူရှိမှငါနှိပ်ဆက်၍သူ့ကိုမုံသောသူတို့ကိုတန်ခတ်မိလာပြီဘိတ်တိတ်ခံတဲ့သူကိုသူ့ရဲ့အရှိန်မှာဘာလို့မလဲဆိုလို့ရှိရင်သူဤရန်သူတို့ကိုသူ့ရဲ့အရှိမငါနှိပ်ဆက်မယ်ဘိသိက်ခံသူမှလည်းရန်သူရှိတယ်မဲအဲ့ဒီရန်သူကဘာဖြစ်လဲဆိုတော့ဘိသိက်ခံတဲ့သူရဲ့ရန်သူသွားဖြစ်လို့ဘာဖြစ်တော့ဆိုအနှိပ်ဆက်ခံရတယ်ဒါရင်သာမကပဲနဲ့ဘုရားသခင်ကဘာထပ်ပြောလဲဆိုလို့ရှိရင်သူ့ကိုမုန်းတဲ့သူတွေကိုလည်းဒဏ်ခတ်မယ်နှစ်ချက်ရှိတယ်ဒါကြောင့်ကျွန်တော်တို့ကလေညှိရင်အပြင်လူနဲ့ညှိတာဘာမှမဖြစ်ဘိသိက်ရှိတဲ့သူနဲ့သွားညှိလို့မရအဲ့ဒါကွိုင်ကြီးတက်တယ်ကဘာမှမညှိတဲ့သူတွေမှာဗိသိက်ရှိတဲ့သူတွေသွားမညှိနဲ့အာမင်ဘာဖြစ်လို့ဆိုယုံကြည်သူအချင်းချင်းအတူတူဆိုရင်တောင်မှဖျားနောက်ကိုလိုက်နေတဲ့သူချင်းတူရင်တောင်မှဗိသိက်ခံတဲ့သူတွေသွားရှင်ရင်မရှင်မဲနေရင်ဖျားဘာမှမဖြစ်သွား fight ရင်ဘာလို့တော့လဲဆိုဖျားအဲ့ဒီလူအရှိမအောင်နှိပ်စက်တာဖျားနှိပ်စက်တာမယုံကြည်သူမဟုတ်လို့ပဲမဟုတ်ဘူးနော်ယုံကြည်သူချင်းချင်းတူတူမောရှိအီသီယိုးပီးယားအမျိုးသမီးနဲ့သူလက်ထပ်တယ်။နောက်မိန်းမပေါ့အရင်တော့တယောက်ရှိတယ်။နောက်မိန်းမကိုသူလက်ထပ်တဲ့အခါဘသူအပြစ်လာတင်လဲဆိုလို့ရှိရင်မောရှိရဲ့အကိုနဲ့အမအပြစ်လာတင်တယ်။မီရီယန်နဲ့အာယုန်နဲ့ကအပြစ်လာတင်တဲ့အခါမှာဖျားသိကံဘာလုပ်လိုက်လဲဆိုတော့ဗိသိက်ခံသူကိုလာမုန်းလို့ဗိသိက်ခံသူကိုသွားညှိတာအကြီးညှိတာမဟုတ်တော့တဲတဲလေးညှိတာနူသွားတယ်။ဘေးနာသူပြောဗိသိက်ခံတဲ့သူနဲ့တော့မညှိစင်နဲ့ပြန်ပေးနာတော့မင်းငါနဲ့တော့မကြီးစင်နဲ့အဲ့ဒီလိုပြောချင်တယ်မဟုတ်လားအဲ့ဒီလိုပြောချင်ဘာရှိဖို့လိုလဲဆိုတော့ဖိတ်သိရှိဖို့တော့လိုဟာလေလုယာဖိတ်သိရှိတူနေဖရာအညီမခံဘူးလုံးဝအညီမခံဘူးအာမင်ရှောလူဘယင်လေးပဲဖြစ်သေးတယ်ဖိတ်သိခံတဲ့သူရှမွေလာရဲ့အင်ဂျီကိုသွားဖျက်ပလိုက်တယ်ဒေါသထွက်ပြီးတော့စိတ်ဆိုးပြီးတော့ရှမွေလာအင်ဂျီကိုဆွဲပလိုက်တယ်အင်ဂျီပြဲသွားတယ်ဖိတ်သိခံတဲ့သူကိုသွားညှိတယ်ညီတာတော့အင်ဂျီညီမိတာဟာလေလုယာအင်ဂျီကိုသွားညီပြီးဆွဲမိတာသူအင်ဂျီပြန်အဖဲခံဗိသိက်ခံတဲ့သူဖေအညီလုံးဝမခံရှမွေလာကိုသွားညီတာရှောလူရဲ့အပေါ်မှာရှိတော့ဗိသိက်ချင်းတန်ရှင်းသောဝိညာဉ်တော်ချက်ချင်းထွက်သွားတယ်တင်းဘွားထဲမှာဖေရဲ့အလုလုချင်းနေစက်တီချင်းရင်ဗိသိက်ခံတဲ့သူနဲ့ညီလို့လုံးဝမရဘူးတင်းဟာဗိသိက်ခံသူဖြစ်လာရင်လည်းဖေတင်းနဲ့ဘယ်သူမှအညီခံမှာမဟုတ်တင်းကိုလာညီတဲ့သူတွေလာနောက်ဆက်တဲ့သူတွေဖေအကုန်ဖျက်ဆီးပြင်မယ်ဖယားတေမုန်းတဲ့သူတွေကိုတင်းရရှိမှာပဲဒဏ်ခတ်မယ်ဖြစည်းပြမယ်ဘိတ်သိက်ချင်းရပြီဆိုရင်ဘာမှကြောက်စရာမလိုတော့ဘူးဟာလေလုယာဘိတ်သိက်ခံတဲ့သူတွေကိုလုံးဝမကြည့်ပါနဲ့ကျမ်းစာမှာဘာပြောလဲဆိုတော့အာဗြဟံကိုဖယားသခင်မင်းကဘိတ်သိက်ရတယ်မင်းကိုကောင်းချီးပေးတဲ့သူကိုငါကောင်းချီးပေးမယ်မင်းတော့ငါကောင်းချီးပေးမယ်အာမင်တင်းဒီကောင်းချီးခံရတဲ့သူဖြစ်မယ်ဖယားအာဗြဟံကိုတော့မင်းကောင်းချီးခံရမယ်အမင်းနောက်လူတွေကြတော့ဘလို့ကောင်းကြီးရမယ်မင်းကိုကောင်းကြီးပေးတဲ့သူကငါကောင်းကြီးပေးမယ်တခြားလူလည်းငါကောင်းကြီးပေးမယ်လို့ပြောမင်းကိုကောင်းကြီးပေးတဲ့သူကငါကောင်းကြီးပေးမှာအာမင်အဲ့တော့ဗိသိက်ခံတဲ့သူကောင်းကြီးရနေတဲ့သူကိုသွားမညှိစေနဲ့အဲ့ဒီလူကိုကောင်းကြီးသွားပေးပေးအဲ့ဒီလူဆူတောင်းပေးအဲ့ဒီလူနဲ့သွားပြီးအဆင်ပြေအောင်နေအဲ့ဒီလူကိုကူညီအဲ့ဒါဘုရားဘာလို့လို့ရပြီဆိုတော့တင်းကိုဘုရားလည်းကောင်းကြီးလာပေးလို့ရပြီဆရာတစ်ပါးတရားဟောတာရန်သဘောကြတယ်ဣသရေလနိုင်ငံအာဗြဟံဆိုတာဣသရေလပဲဟုတ်တယ်မလားအာဗြဟံဣဇက်ယာကုပ်ယာကုပ်ရဲ့နာမည်ကဣသရေလဖြစ်လာတယ်အာဗြဟံကိုဘုရားကောင်းချီးပေးတဲ့သူကိုကောင်းချီးပေးမယ်ဒီလိုပြောထားတယ်အာဗြဟံကိုချိန်ဆဲတဲ့သူကိုဘုရားပြန်ချိန်ဆဲမယ်လို့ပြောထားတယ်
ဒီစကားလိုပဲဣသရေလနိုင်ငံကိုကောင်းချီးပေးတဲ့သူဘုရားကောင်းချီးပေးတယ်ဣသရေလနိုင်ငံကိုကူညီတဲ့သူဘုရားကူညီတယ်အမေရိကန်နိုင်ငံရုရှားနိုင်ငံတွေအများကြီးပဲတစ်ချိန်ကဣသရေလနိုင်ငံနဲ့သူတို့ပါတနာလုပ်ဖူးတဲ့သူတွေရှိတယ်ဣသရေလနိုင်ငံကိုလက်နက်နဲ့ကူညီတဲ့သူကဘာဖြစ်လဲဆိုတော့အဲ့ဒီနိုင်ငံကအင်အားကြီးလက်နက်ဖြစ်သွားတယ်ကမ္ဘာမှာဘာကြောင့်လဲဆိုတော့ဣသရေလကိုလက်နက်နဲ့ကောင်းချီးပေးလို့အဲ့ဒီနိုင်ငံကဘာဖြစ်သွားလဲဆိုတော့လက်နက်နဲ့ဆိုင်တဲ့စည်ရမှာအင်အားအကြီးဆုံးနိုင်ငံဖြစ်လာ။ဘာကြောင့်လဲဆိုတော့ Israel ကိုအဲ့ဒီနယ်ပယ်မှာကောင်းချီးသွားပေးလိုက်လို့။ငွေရေးကြီးနဲ့ Israel ကိုကူညီလိုက်တဲ့နိုင်ငံကငွေရေးကြီးမှာအကျွေဝဆုံးနိုင်ငံတွေဖြစ်လာတယ်။ Israel ကိုစီးပွားရေးနဲ့ပတ်သက်ပြီးလက်တွဲလုပ်ပြီးကူညီတဲ့နိုင်ငံတွေကဘာဖြစ်လဲဆိုတော့စီးပွားရေးမှာကောင်းချီးရသွားတယ်။ဒီလိုပဲဖျားကောင်းချီးပေးမယ်လို့သတ်မှတ်ထားတဲ့ဖျားဘိတ်သိမ့်တဲ့သတ်မှတ်ထားတဲ့သူတွေကိုသင်တို့ကောင်းချီးပေးရင်သင်တို့လည်းကောင်းချီးမင်္ဂလာစီးတင်ခြင်းခံရလိမ့်မယ်။ Hallelujah.ဒါကြောင့်ဘိတ်သိက်ခံသူနဲ့တော့လုံးဝပြဿနာမတက်စေနဲ့အာမင်ဒါကြောင့်ကျွန်တော်တို့ဘုရားမှာညှင်းဆဲခြင်းတွေကျွန်တော်တို့ဘုရားတက်ရောက်လို့မရပြောချင်အောင်ညှင်းဆဲခြင်းတွေတက်ရောက်လို့မရငါဘိတ်သိက်ခံသူဖြစ်တယ်ဒါကြောင့်ကျွန်တော်ဒီနေ့မှာဘာကိုပြောပြချင်လဲဆိုတော့တခါတလေမှာကျွန်တော်တို့ဟာဘဝမှာညှင်းဆဲခြင်းတွေနဲ့ဒုက္ခတွေရောက်လာတဲ့အခါဖျားကိုခွာပြီးတော့ကျွန်တော်အလုတ်သွားစူးစမ်းတတ်တယ်အဲ့ဒါမှန်တဲ့နည်းလမ်းမဟုတ်ဖြစ်တယ်ဘိတ်သိက်ရဖို့သွားစူးစမ်းဖိတ်တဲ့ရဖို့အတွက်ကျွန်တော်တို့ကဖျားမျက်မှောက်နဲ့ဖျားလူတွေနားမှာနေရမှာဘာဖြစ်လို့ဆိုတော့အဲ့ဒီညင်းဆဲခြင်းတွေကိုပျက်စီးစေတာ anointing ဖြစ်တယ် The yoke are destroyed because of the anointing ဖိတ်တဲ့ချင်းကြောင့်တပိုးတွေကပြက်ရတယ်တပိုးတွေအရန်များနဲ့လေးလံတဲ့အရာတွေများနဲ့အကျွေးတွေအရန်များတယ်အိုးငါပတ်စံတွေအရန်ရှာအောင်မယ်ငါဒီတလောတော့ဖျားကြောင့်မတက်ဘူးပတ်စံတည်အောင်သွားရှာမယ်မလုပ်ပါနဲ့အဲ့ဒီတပိုးတွေကြိုးချစေတာဖိတ်တဲ့ချင်းနားမှာဖြစ်တယ်အဲ့ကဘာပို့လို့ရမလဲဆိုတော့ဘိတ်သိက်ချင်းတော့ပို့ပြီးတော့ကျွန်တော်တို့ကချင်းကရမယ်ဘိတ်သိက်ချင်းရှိတဲ့သူနာမှာပို့ပြီးတော့နေရမယ်ဒါမှထိုးဖောက်မှုတွေရောက်လာမှာအာမင်ကျွန်တော်တို့နီးလမ်းမမပါနဲ့တကယ်အကျွေးရနေလွတ်မြောက်ခြင်းတကယ်ကျမ်းမာခြင်းတကယ်ကျွန်တော်တို့ဆင်းရဲခြင်းကြိမ်စာတွေကလွတ်ခြင်းရင်ကျွန်တော်တို့ဟာအလုတ်ပဲစူးစမ်းဖို့မဟုတ်ဘိတ်သိက်အမိယူဖို့ဖြစ်တယ်ဘိတ်သိက်ရတဲ့အခါမှာလှုပ်ရတဲ့အလုပ်မတူတော့ဒါဝိတ်ကအစာတိုးထင်းရတယ်ဘိတ်သိက်ရတဲ့အခါနန်းတော်ရဲ့ရောက်ပါတယ်ဘိတ်သိက်ရတဲ့အခါဘုရားသခင်ကဂေါလိယက်ကိုအနိုင်တိုက်ပြီးတော့တနိုင်ငံလုံးအရှိမထုတ်ပြပလိုက်တယ်ဒါကြောင့်ကျွန်တော်တို့ဟာငွေရေးကြေးတွေခက်ခဲတဲ့အခါပတ်စံမရှာရတာမဟုတ်ဘူးဘိတ်သိက်ချင်းကိုပိုရှာရမှာဘိတ်သိက်ရတဲ့အခါမျက်နှာတာမတူတော့ဘူးဖြစ်တယ်အရင်ရှိနေတဲ့အနေထားနဲ့လုံးဝမတူတော့ဘူးဖြစ်တယ်အာမင်ဘယ်နေရာဘိတ်သိက်ကိုဆန်းကလည်းအဲ့ဒီဘိတ်သိက်ချင်းကိုထပ်ပြီးတော့ကျွန်တော်ပြောအောင်မယ်အောက်မှာပြောကြည့်အောင်တင့်ကိုမငင်းစေရငွေ23မှာမတရားသောသူသည်မငင်းစေရပြောကြအောင်မငင်းစေရအဒီညမှာဘာကိုပြောပြချင်လဲဆိုရင်ကျွန်တော်တို့ကိုညင်းစေလို့မရတဲ့အထဲမှာမတရားသောသူဆိုတာလူကိုပဲပြောတာမဟုတ်ဘူးမတရားသောအမှုတွေကတင့်ကိုလာညင်းစေလို့မရအောင်ယောဂါကျွန်တော်တို့ကိုညင်းစေလို့မရအောင်ပြောကြအောင်ငါယောဂါကြောင့်မသေးရအောင်ငါယောဂါကြောင့်ငါမရှုံးနိုင်ရအောင်အာငါယောဂကြောင့်ငါရဲ့လုံးမဲ့အရာတွေမရက်တန့်ရအောင်အာမင်တော့ငါဒီဖိတ်တိတ်ခံသူဖြစ်တယ်ဟာလေလုယာယောဂတွေတင်းကိုလာပြီးစီးတားလို့မရမောရှေကဖိတ်တိတ်ခံသူမောရှေကဖိတ်တိတ်ခံသူရဲ့နောက်မှာလိုက်လာတဲ့ဣသရေလလူမျိုးတွေအကုန်လုံးဘာဖြစ်လဲဆိုတော့မောရှေအပေါ်မှာရှိတဲ့ဖိတ်တိတ်အတိုင်းပဲကျမ်းမာခြင်းရကြတယ်ဣသရေလလူမျိုးတွေမှာတဲ့စာလံကျမ်းမှာဘာပြောလဲဆိုတော့အာနယ်တော်သူတယောက်မှမရှိတဲ့အတိတ်ပဲဘာပြောလဲဆိုတော့တယောက်မှမဖျားကြအောင်နှစ်ပေါင်း40တောထဲမှာမဖျားကြအောင်တယောက်မှအာနယ်တဲ့သူတယောက်မှမရှိသလိုမောရှေကလည်းမသေးလို့ဖျားတော်ပြန်လာခေါ်ရတယ်ဖျားတဲ့ကကောင်းကင်ကနေကြည့်တယ်ဟွန်းမောရှေကြည့်အာလည်းမလျော့မျက်စိလည်းမမှုံဒီတိုင်းထားတိုင်းတော့ဘယ်တော့လာမှလဲဒီတိုင်းဆက်ထားတိုင်းတော့ဒီအောင်ပြန်လာမဲ့ပုံမပေါက်အဲ့ဘုရားသခင်ကကောင်းကင်ကနေဆင်းလာ။ကောင်းကင်တမန်ကြီးကမေးတယ်ကိုရောဘေးသွားမှာလဲ။မောရှိရှိတစ်ချက်သွားအောင်မှာ။ဘာသွားလို့မှာလဲကိုရော။အသက်120ရှိပြီ။ဒီကောင်မဖျားသေးဘူးခုထိ။တူငါသတိသွားမပေးရင်ပြန်လာမှာမဟုတ်ဘူး။အပြန်မလာမှာဆိုတော့မောရှိဘုရားကရောက်လာ။မောရှိ။ဟုတ်ကဲ့ကိုရောကျွန်တော်ရှိပါတယ်။တောင်ပေါ်တက်တော့။ဟာဘုရားသခင်သူ့တောင်ပေါ်တက်ခိုင်းတယ်။ဘာလို့ခိုင်းမလို့လဲတောင်ပေါ်မှာစစ်တင်နေပတ်သက်ပြီးတော့စာယူမီတင်တွေပဲပြန်ထိုင်ဖို့တော့ဖះပြောမှာမဟုတ်ဘူးမောရှေတောင်ပေါ်တက်တော့ကိုတော့ဘာလုပ်ရမလဲသွားတည်ရမယ်တင့်ရဲ့အမျိုးသားချင်းတွေရှိတဲ့နေရာကိုသွားတည်တယ်ဟာလေလုယာအမျိုးသားချင်းတွေရှိတဲ့နေရာကိုပြန်ပြီးတော့သွားပြီးဆုတည်ရမယ်ဖះတကင်ကမောရှေကိုဘာလုပ်ဖို့တောင်တတိပေးရဆိုတော့တည်ဖို့တောင်မှတတိပေးရတယ်
အဲ့ဒီဖိတ်သိမ်းမျိုးကျွန်တော်တို့ဘောမှာတက်ရောက်လာပါစေအဲ့ဒါမောရှေကဘာအတတ်နေတာလဲသိလားမောရှေကအဲ့ဒါကျမ်းစာထဲမှာဘာပြောဆိုဖျားသခင်ရတဲ့သူ့ရဲ့စကားကိုနာခံရင်းနဲ့ကောင်းကင်ဘုံမှာနေရတဲ့အတတ်မျိုးနဲ့မြေကြီးဘုံမှာနေစီမယ်တဲ့အဲ့ဒါမောရှေနေခဲ့တဲ့အတတ်ဖြစ်တယ်မောရှေကမြေကြီးပေါ်မှာကောင်းကင်ဘုံကအသက်မျိုးနဲ့သူနေနေရဘာရောကမှသူမရှိပဲနဲ့ကြမ်းကြမ်းမာမာနဲ့နေတာဖခင်ကအဲ့ဒီလိုမျိုးကြမ်းမာခြင်းမျိုးအဲ့ဒါပါလဲဆိုဘိတ်သိမ်းခံသူတွေရတဲ့အခွင့်အရေးဖြစ်တယ်ဒီနေရာမှာကျွန်တော်တို့ဘိတ်သိမ်းခံသူတွေရှိရတာဟာလေလုယာဟူးအာမင်အာမင်မောရှေကလုံးဝအာမင်နေဘူးကိုယ်ကျွန်တော်ခါနံပြီးသွားမယ်ပါညာကိုယ်ယူပါရုံမဟုတ်သွားတာတော့သွားမယ်လောလောဆယ်120ရှိပြန်လာတော့အာမင်သွားတာတော့သွားရမယ်ဓမ္မသစ်ကြရင်သွားရတယ်ဟာလေလုယာယေရှုရှီကိုရောက်လာတယ်မောရှိခါနံပြီးရောက်ဖို့အတွက်ယူပါရုံရှိတယ်ဖခင်ပြန်လာခိုင်းတယ်အာမင်အာမင်မင်းလောလောဆယ်တော့အသက်120ရှိပြန်တက်တော့မင်းကကျမ်းမာနေတယ်အရန်ကျမ်းမာနေငါးပသားလာမခေါ်ရင်မင်းပြန်လာမှာမဟုတ်ဖခင်သခင်ကိုယ်တိုင်တခါလဲအတုပါချပလိုက်တယ်အဲ့ညမှာကျမ်းစာဘယ်လိုပြောလဲဆိုတော့အင်္ဂလိပ်လို he bury him နဲ့ဘသူမှသူ့ကိုအတုပါမချအောင်ဖခင်သခင်ကိုယ်တိုင်မောရှိကိုအတုပါချပလိုက်ပြီးတော့ဒါကြောင့်မလို့ဒါကြောင့်အားလုံးမေကွန်ထုတ်ရတယ်ဟုတ်တယ်မလားစာဒန်လည်းမေကွန်ထုတ်ရတယ်မိုက်ကယ်လည်းမေကွန်ထုတ်ရတယ်နားမလဲကြဘူးဘာကြောင့်လဲမောရှေကိုဖျားသခင်ကိုယ်တိုင်အတုပါချပလိုက်တာဘာဖြစ်လို့ဆိုသူမသေးလို့ဖြစ်တယ်ဖျားသခင်ဘယ်လိုတတ်ပလိုက်လဲတော့မသိဘူးမောရှေအသက်ထွက်သွားတယ်အာမင်အဲ့ဒါဗိတ်သိမ့်ဖြစ်တယ်အသက်တာရှိတာဗိတ်သိမ့်ဖြစ်တယ်အသက်ရှိပြီးကျန်းမာနေတာအဲ့ဒါဗိတ်သိမ့်ဖြစ်တယ်အဲ့ဒီဗိတ်သိမ့်ရအောင်မကျွန်တော်တို့တင်းတော်လည်းစပြီးတော့နေရအောင်အဲ့ဒီဗိတ်သိမ့်ရအောင်မကျွန်တော်တို့ဖြတ်တန်းရအောင်ဟာလေလုယာဒါနဲ့ကျွန်တော်တို့ဆက်ဖတ်ကြမယ်ဘလောက်မှလဲဆိုရင်ကျွန်တော်နောက်နေထပ်ပြောဖတ်ရအောင်ငွေ24မှာငါဤတစ္ဆာနှင့်ဂယုနာသည်သူ့ဘက်မှနေ၍ငါဤနာမအားဖြင့်သူ၏ဥချိုသည်ချီးမြှောက်လျက်ရှိလိမ့်မည်အကြောင်းဒီနေရာမှာဘာကိုတွေ့ရလဲဆိုတော့ငါဤတစ္ဆာနှင့်ဂယုနာသည်သူ့ဘက်မှနေ၍ဟာလေလုယာကိုလူတိုင်းဘက်မှမရှိဘူးလားလူတိုင်းဘက်မှမရှိဘူးသူ့ဘက်မှာပဲနေတယ်ဆိုရဲအတိတ်ပဲလူတိုင်းဘက်မှာမရှိဘူးဖခင်ဘတ်လိုက်တယ်ဖခင်ဖြစ်တယ်အာမင်ပြောကြအောင်ဖခင်ဘိတ်သိမ့်ရှိတဲ့သူဘက်ကိုဘတ်လိုက်တယ်ဖခင်ဖြစ်တယ်ပြောကြအောင်ပြောလာဘိတ်သိမ့်ရှိတဲ့သူဘက်ကိုလိုက်တယ်ဖခင်ဖြစ်တယ်ဖခင်ယုံကြည်သူနှစ်ယောက်မတ်တရက်မယ်ဘသူပုံမဆာမလဲဆိုတော့ဘိတ်သိမ့်ခံသူကိုပုံမဆာဒါပဲရှင်းတယ်အာမင်အကျွန်တော်ဘာဖြစ်ဖို့လို့ပြောငါဘိတ်သိမ့်ခံသူဖြစ်ကိုဖြစ်မှရမယ်အာမင်အဖေကဗိတ်သိမ့်ခံသူကိုတော့လုံးဝအထီးမခံအောင်ဖြစ်တယ်။သူ့ဘက်မှာဘာလို့မလဲဆိုတော့ဖေကငါရဲ့ဂယုနာအဲ့ဒီသူ့ဘက်မှာရှိပဲ။ငါရဲ့တစ္ဆာသူ့ဘက်မှာရှိပဲ။ယေရှုနဲ့ဂယုနာကိုတစ်သလုံးခံစားရတယ်လို့ဒါဝိဒ်ကအလကားရှိတာမဟုတ်ဘူး။အပျော်သခြင်းတွေဆက်လိုက်တာမဟုတ်ဘူး။သူ့ကိုယ်သူဗိတ်သိမ့်ခံသူဖြစ်ပြီးနောက်မှာသူခံစားရတဲ့ quality ကိုသူရှင်းပြနေတာ။အဲ့ဒီ quality ကိုပိုင်ဆိုင်ရတဲ့သူတွေဖြစ်ပါစေ။ဖေရရဲ့ဂယုနာနဲ့ဖေရရဲ့ယေရှုတော်တင်းနောက်ကိုလိုက်လာပါစေ။ဖေရကတကူဆိုရင်တသက်ခံရအောင်သူတတ်တည်တစ်ခါမှခံခွင့်မရတဲ့သူတွေမှာတင်မပါတော့ဘူးတခုခုဆိုအမြဲတမ်းတတ်တည်ခံခွင့်ရနေမယ်ဘုရားအသင်းကိုမဆာတယ်အာမင်အငယ်25မှာဘာအငယ်24ရဲ့ဒုတိယအကြောင်းမှာငါဤနာမအားဖြင့်သူဤဥချိုသည်ပြောကြအောင်ဥချိုသည်ဥချိုသည်ဆိုတာဂျိုပြောတာဟုတ်ပြီနော်ဂျိုတိုးချိုပြောတာငါဤဥချိုသူဤဥချိုသည်ရဲ့ချီးမြှောက်လျက်ရှိလိမ့်မည်တဲ့ဟာလေလုယာကျမ်းစာထဲမှာဂျိုဆိုတာဘာကိုပုံဆောင်လဲဆိုတော့အခွင့်အာဏာကိုပုံဆောင်တယ်ဘုရားသခင်ကဗိတ်သိမ့်တဲ့အခါအဲ့ဒီဂျိုကနေစီကိုလောင်းတယ်အဲ့ဒီဂျိုဟာအမြဲတမ်းအခွင့်အာဏာကိုဘုရားသခင်ကပုံဆောင်တယ်။တင့်ရဲ့အခွင့်အာဏာဟာချီးမြှောက်ခြင်းရှိလိမ့်မယ်။တင့်ရဲ့တင်သုံးနေတဲ့အခွင့်အာဏာကိုဘုရားကပ္ပါကိုထုတ်ပြမယ်။တင့်ရဲ့အခွင့်အာဏာတိဆောက်ခြင်းရှိလိမ့်မယ်။တင့်ဒီနေ့လူတွေကိုတွန်တင်ရတာလူတွေကိုဆွဲခေါ်ရတာဒါမှမဟုတ်လုံရတဲ့အရာတွေမှာတင့်ဟာအမြဲတမ်းအားနည်းနေတယ်လို့ခံစားရင်တင့်ဒီနေ့ပြန်ဆက်ကပ်ဖို့ကငါဘိတ်သိမ့်ရဖို့လိုလဲလိုအပ်တယ်။ငါဘိတ်သိမ့်မရှိလို့ဒီလိုအခြေအနေတွေငါရင်ဆိုင်နေရတယ်။ငါဘိတ်သိမ့်ရှင်ငါလွဲလာမယ်။ငါအခွင့်အာဏာချီးမြှောက်ခြင်းခံရလိမ့်မယ်။ငါရဲ့ပါဝါကိုလူတွေအသိမပြုလာမယ်။ဟာလေလုယာ။အဲ့အခွင့်အာဏာကျွန်တော်တို့အားလုံးရပါစေ။ဒီနေ့ကစပြီးတော့ဗိသိက်ချင်းထဲမှာအခွင့်အာဏာတွေတိုးလာပါစေ။နှဆိုး9မိနစ်ကနေ10မိနစ်နဲ့ထွက်တဲ့အခွင့်အာဏာမျိုးရလာပါစေ။ဒါအခွင့်အာဏာဖြစ်တယ်။အနာယောဂငင်းချင်းလုတ်ခွင့်ရတဲ့ level တွေတက်လာပါစေ။အာမင်။ကျွန်တော်ဗိသိက်လိုချင်တယ်။ကျွန်တော်အနာယောဂငင်းတယ်။ဒါပေမဲ့ကျွန်တော်အနာယောဂငင်းချင်း level တွေထပ်တက်ချင်တယ်။တက်ချင်တဲ့အခါကျွန်တော်ဘာလုပ်လဲဆိုတော့ကျွန်တော်ပြီးခဲ့တဲ့သုံးပြီးခဲ့တဲ့တပတ်ကကျွန်တော်ပါစတာရေမွန်မွင်းနောက်ကိုကျွန်တော်လိုက်တယ်ကျွန်တော်အလကားလိုက်တာမဟုတ်ဘူးကျွန်တော်ဟိုပွဲစီစဉ်တာတွေက DUMC လောက်ကဘာမှာပွဲများတာမရှိဖြစ်တယ်ကျွန်တော်တို့ကျွမ်းပြီဖြစ်တယ်အာမင်ကျွန်တော်မဟုတ်ကျွမ်းပြီကျွန်တော်တည်တယ်နားလည်နေပြီဒါပေမဲ့ကျွန်တော်သွားကျင်တာပွဲတွေဘယ်လိုလုပ်လဲကျွန်တော်သွားကြည့်ကျင်တာမဟုတ်ဘူးပါစတာရေမွန်မွင်းရဲ့အပေါ်မှာရှိတဲ့
အခွင့်အာဏာနဲ့ level ကျွန်တော်အမိအရယူခြင်းယူခြင်းတဲ့ခါကျွန်တော်ဘိတ်သိက်ကိုလိုခြင်းတဲ့ခါကျွန်တော်ဘာလုပ်လဲဆိုတော့လင်းကအကုန်ခံဟိုတယ်ကအကုန်ခံပတ်စံအကုန်ခံပြီးကျွန်တော်နှစ်ရက်ကလေးပဲသွားတာအဲ့နှစ်ရက်ကိုကျွန်တော်လိုက်သွားရအောင်လိုက်သွားတယ်ကျွန်တော်လှုပ်တဲ့အလှုပ်ဘာလှုပ်လဲကျွန်တော်လှုပ်တာကြည့်ပဲကြည့်တာအားလုံးကျွန်တော်ကြည့်တယ်သူစင်ပေါ်ကဆူတောင်းရင်ကျွန်တော်သူ့ကိုကူညီပေးတယ်ကျွန်တော်အောက်မှာကျွန်တော်ကူလှုပ်တယ်မနက်ပိုင်း flyer ဝေဆိုကျွန်တော်ဈေးထဲမှာကျွန်တော်သွားဝေတယ်ကျွန်တော်အကုန်လုံးဘာသွားလှုပ်လဲအဲ့ဒီဘိတ်သိက်ကိုသွားဖမ်းတာဖြစ်တယ်ဘာကြောင့်လဲဆိုတော့ဘိတ်သိက်မှာ level ရှိတယ်ဒါကြောင့်ဘုရားကပြောလဲအခွင့်အာဏာကိုငါချိမြောက်အောင်ပါဘုရားချိမြောက်ထားတဲ့သူကျွန်တော်သွားပြီးကောင်းချီးပေးမယ်ဘုရားဘိတ်သိက်နေတဲ့သူငါသွားပြီးသူ့ရဲ့တရားဟောပွဲမှာသွားကူညီမယ်အလကားသွားကူညီတာမဟုတ်ဘူးသူအလကားသွားပြီးကျွန်တော် flyer သွားဝေပေးတာမဟုတ်သူ့ရဲ့နောက်မှာကျွန်တော်အလကားပတ်စံအကုန်ခံပြီးလိုက်သွားတာမဟုတ်ဘူး TV မှာကြည့်လို့ရတယ်ဒါပေမဲ့အလကားလိုက်သွားတာမဟုတ်ဘူးအဲ့ဒီဘိတ်သိက်မျိုးကျွန်တော်လည်းသုံးချင်တဲ့အတွက်ကျွန်တော်လိုချင်တဲ့အတွက်ကျွန်တော်ရအောင်ကျွန်တော်လိုက်သွားတာ hallelujah amen တော့ကျွန်တော်တို့လည်းဘိတ်သိက်ချင်းကိုဖမ်းဖို့အတွက်လိုအပ်တယ်သူ့ရဲ့ ministry ကိုသွားပြီးကျွန်တော်ဘာလို့ဆိုတော့သွားပြီးတော့အဲ့ဘိတ်သိက်ကိုဖမ်းဖို့အတွက်သွား support လုပ်ရတယ်သွားကူညီရတယ်ဖျားဘိတ်သိက်တဲ့သူကိုသွားပြီးကူညီရတယ်ထောက်ပံ့ရတယ်မဆာရတယ်သူအဲ့ညမှာကျွန်တော်သွားပြီးကြည်ရသူ့ဘက်မှာကျွန်တော်မတ်တရရရဘာလည်းမဟုတ်ပါဘူးကွာဆိုပြီးသွားလို့မရငါလည်းလုံးငါလည်းဟီးလည်းငါလည်းဟီးလည်းလုံးလို့မရဖျားချီးမြောက်ထားတဲ့အခွင့်အာဏာ level ရှိတင်လဲအဲ့ဒီချီးမြောက်ခြင်းခံရတဲ့ level မျိုးတင်ရဲ့အခွင့်အာဏာရောက်လာပါစီတင်ရဲ့အခွင့်အာဏာနောက်တစ်ဆင့်တက်လာပါစီအာမင်ဖျားတင်ဘိတ်သိက်တဲ့ဘိတ်သိက်သည်ချီးမြောက်ခြင်းခံရတဲ့ဘိတ်သိက် level ကိုရောက်လာပါစီဘိတ်သိက်သည်ရှိတာပဲမဟုတ်ဘူးချီးမြောက်ခံရပါစီအေးဘိတ်သိက်ဒီအထုတ်ပြခံရပါစေ။ဒါ volunteer 980ခေါ်လာတယ်။သူများတရားဟောပွဲတပွဲစာလောက်ရှိတယ်။ဘာလို့ခေါ်လာ?အာရှလို့ဖို့ခေါ်လာ။နိုင်ငံသားကနေခေါ်လာတယ်။အဲ့မှာ American ပါတယ်၊ Africa ပါတယ်၊နိုင်ငံတကာလူ Philip Mantova နဲ့တူမြန်မာပြည်မှာပွဲဥဆောင်ဖို့ volunteer သူတို့အားလုံးအာရှသူတို့အားလုံးကွင်းမှာအကုန်လုံးဦးစီးတယ်။အကုန်လုံးသူတို့ security လုပ်တယ်။အကုန်လုံးသူတို့ပဲဦးစီးတာ။ volunteer 980ဟိုတယ်ကိုဟိုတယ်ကိုတယ်ကိုကကိုကိုလျင်စည်းနဲ့ကိုမြန်မာနိုင်ငံအထိလိုက်လာတယ်။ဘာကြောင့်လဲ?သူ့ရဲ့ဥချိုဖရာချင်းပြန်ထားလို့ဖြစ်တယ်။တင်းရဲ့ဥချိုတွေကချင်းပြန်ချင်းခံရဖို့တော့လိုအပ်နေတယ်။ဖိတ်သိမ့်ချင်းရဖို့လိုအပ်တယ်။အဲ့ဒါဖိတ်သိမ့်ဖြစ်တယ်။ဟာလေလုယာ။အဲ့ဒါဖိတ်သိမ့်ဖြစ်တယ်။အားကြီးတော့သူကမဆာလား။ဖရာကူညီတဲ့သူတွေပေးထားတယ်။ကူညီတဲ့သူကတယောက်နဲ့မဟုတ်980ကလျင်စည်းပြီးလိုက်လာတာ။အဲ့ဒါဖိတ်သိမ့်ချင်းဖြစ်တယ်။အဲ့ဒါဖိတ်သိမ့်ဖြစ်တယ်။အာမင်။နောက်လာတော့မယ့်ဘိသိက်ကဒါမျိုးတွေဖြစ်တယ်ကျွန်တော် DUMC ကိုလာတော့မယ့်ဘိသိက်ကဒါမျိုးဖြစ်တယ်အခုကျွန်တော် DUMC ဘုရားကဘိသိက်လာတယ်တရက်ကဣပိုးလောက်လိုက်တရက်ကမလကာရောက်လိုက်တရက်ကဟိုမန်ကျုံရောက်လိုက် KA ရှောက်သွားနေပြီပြည်နယ်ရောက်လိုက်ဂျိုးရောက်လိုက်လူတွေလည်းယာနဲ့ချီအသွားနေရဖရိုဖရန်နဲ့သွားနေနောက်ဆိုရင်ကျွန်တော်တို့ကိုဘုရားခင် DUMC ကိုပေးရမယ့်ဘိသိက်မျိုးကဒီမလေးရှားပတ်တာမဟုတ်ကဘာကိုပတ်မှာဒီလိုမျိုးရှောက်သွားပါဟာလေလုယာအာမင်အဲ့ဒီတဲမှာပါလာဖို့အတွက်ဖိတ်သိချင်တာမှမြင်နေပါ hallelujah မကြခင်မှာရောက်လာတော့မယ်အဲ့ဒီမှာအဲ့ဒီဖိတ်သိချင်မကြခင်မှာရောက်လာတော့မယ် amen hallelujah amen အဲ့ကျွန်တော်တို့ကဒါဟာကျွန်တော်တို့ကလူလက်နဲ့တူတဲ့မိုးတိမ်ဖြစ်တယ်အခုသွားနေတာလူလက်နဲ့တူတဲ့မိုးတိမ်ဖြစ်တယ်အခုအေးဝင်ကလေးပွဲတွေစီစဉ်နေတာလူလက်နဲ့တူတဲ့မိုးတိမ်ဖြစ်တယ်မကြခင်မှာထပ်ပြီးဖိတ်သိမဲ့အရာကြီးစွာသောမိုးဖြစ်တယ်ကြည့်သွားတော့မို့ကျောင်း980အခုတော့မှ100ကျော်သွားနေဆိုတော့980နည်းနည်းဒါကျွန်တော်တို့နည်းနည်းသွားရအာမင်ဒီသက်ပုံများမှရတော့မှာဟာလေလုယာအာမင်အဲ့ဒီထဲမှာပါမဲ့သူတွေကကျွန်တော်တို့ဖြစ်တယ်ဒီထဲမှာရှိတဲ့သူဟာလေလုယာအာမင်ဒီမှာဘာဖြစ်ပြီလဲဆိုရင်အခန်းငယ်25မှာကျွန်တော်နောက်နေလိုက်ဖက်ကြောင်သူဤလက်ကိုလဲပင်လေပေါ်မှာ၎င်းသူဤလက်ရလက်ကိုမြစ်များပေါ်မှာ၎င်းငါတင်၍ထားမည်ကြည့်အောင်ဘုရားသခင်သူ့ရဲ့လက်ကိုဘသူ့လက်လဲဆိုဘိတ်သိက်ခံသူ့ရဲ့လက်ကိုပင်လေပေါ်ထိထားမယ်ပြောကြအောင်ငါရဲ့နေပယ်တွေကျဲလာမယ်ပြောကြထချေချေလေးပြောငါနေပယ်တွေကျဲဝန်းလာမယ်အာမင်တင်သွာလာရတဲ့နေပယ်တွေကျဲလာလိမ့်မယ်ကျွန်တော်တို့အတင်းတော်စားတဲ့ချိန်ကျွန်တော်တို့အင်္ဂလိပ်အများဆုံးသွားတာအနောက်က session 14ဖြစ်တယ်တတင်း14ဘုရားကြောင့်တတင်းအင်္ဂလိပ်သွား14 13နဲ့14မှာဒါပေမဲ့ဖះဗိတ်သိက်လာတယ်အတင်းတော့အဲ့ခါမှာဘာဖြစ်လာလဲနေပဲကျဲလာတယ်အရင်တုန်းကလမ်းလျှောက်တာဟုတ်တယ်မလားခုလမ်းလျှောက်လို့မရအခုကျွန်တော်တို့ကားတွေစီးရကားပဲမရတော့ဘူးဗန်တွေစီးတယ်ဘတ်တွေစီးတယ်ကျွန်တော်တို့ဘတ်တွေအစီးလိုက်ငှားပြီးတော့ပဲသွားနေရတယ်ဒါနေပဲကျဲလာတာအ
အရှင်တို့ကနာယီပိုင်းလေးပဲတွက်လို့ရအခုနာယီနဲ့တွက်လို့မရဘူးရက်နဲ့တွက်ရတာကျွန်တော်နေပဲတည်းချလာတယ်အာမင်နောက်ဆိုရင်အပတ်ရည်တွေနဲ့တွက်မယ်နောက်ဆိုရင်ပို့ပြီးချလာတော့မယ်အာမင်ဟာလေလုယာကိုချရာကိုကိုချရာကိုပရောဖက်ပြောနေပဲတည်းချလာမယ်ပြောကြအောင်ကိုချရာကိုပရောဖက်မင်းသွားရမယ်နေပဲတည်းချလာမယ်အာမင်ဒါကြောင့်ဖိတ်တိတ်ကိုဖမ်းပါဖိတ်တိတ်ကိုလိုက်ဖမ်းပါပေးတဲ့ကိုလိုက်ဖမ်းရင်နေပဲတည်းလာတယ်။ကျွန်တော်10နှစ်မလေးရှားမှာနေရ17နှစ်ဒီပါဘေးမှမသွားအောင်အများဆုံးသွားတာဖျားကြောင်းနဲ့အိမ်နဲ့နှစ်ခုပဲ6လတစ်နှစ်ကို6လကျန်းစာကြောင်းထဲမှာဖြစ်တယ်အလွန်ဆုံးသွားတာ home stay ဖြစ်တယ်ဟိုတစ်နှစ်ကို6လကျွန်တော်တို့ထိုင်ခဲ့တဲ့ထိုင်ကုန်လေးဆိုအနံ့အောင်ပျောက်ချင်မှာပျောက်မှာ hallelujah အာမင်အမေဖျားသခင်ကကျွန်တော်တို့ရဲ့လက်ကိုပင်လေပေါ်အထိတင်ပေးတယ်အခုပင်လေပေါ်မှာပဲရှောက်သွားနေရတယ်ဟာလေလုယာအာမင်မကြခင်တင့်ကိုဘုရားခင်ပင်လေပေါ်တင်လာတော့မှာအာမင်ကျွန်တော်မလေးရှားနေကြောင်းဘေးမှမသွားအောင်ကျွန်တော်အခုဘုရားသခင်ကသွားခွင့်ပေးတဲ့အခါလေရင်တိတ်မစီးဘူး50ကျော်ပဲစီးရသေးတယ်အခဏအခုလအနေငယ်အတွင်းမှာလေရင်အခါ50ကျော်စီးပြီးသွားတယ်ဟာလေလုယာအာမင်အာမင်တဖရာဘာလို့လိုက်တာလဲဆိုတော့သူ့ရဲ့ဘိတ်တိတ်ကိုမြင့်တင်ပေးလာတာ။တင်းရဲ့အပေါ်မှာလည်းအဲ့ဒီဘိတ်တိတ်မြင့်တင်တာဘုလို့ဆာငတ်ရအောင်အတကုံဆာငတ်ရအောင်။ကျုပ်ဒီတက်ပို့လို့ချင်တယ်။ဒီတက်ပို့သွားချင်တယ်။ဒီတက်အသုံးတော်ပို့ခန့်ချင်တယ်။ဘိတ်တိတ်ချင်းကိုဆာငတ်ပါ။ဘိတ်တိတ်ချင်းကိုရေးလဲဆာငတ်ပါ။အာမင်။ဘုရားခင်တင်းရဲ့နေပယ်ကိုပို့ချက်မယ်။တင်းရဲ့တဲရအောင်ဘုရားချက်မယ်။ကျမ်းစာမှာဘာပြောလဲဆိုတော့ထာဝရဘုရားကိုမျှော်လင့်တဲ့သူတွေကအားပြည့်မယ်။သူအားပြည့်ပြီးသူဘာလို့မှာตัวพระองค์เหม่อลิ้นเนี่ยสอจ้ะวินญาณเราเลยโลวะชိတ်ไปทีแรกมาเป็นนี่มาหมดอาเมนจ้ะอแงนั้นทีโลวะไม่ณีဖြစ်တယ်တခြားကျွန်တော်တို့အားဖြည့်တာရေးလဲတခြားနေရာမှာမရှိရအောင်တနေရာထဲမှာပဲရှိနေတာ hallelujah အမြဲတမ်းพระองค์เหม่อลิ้นเนี่ยวินญาณเราเนี่ยဖြည့်တာโอ้ချိန်လုံးပြည့်ွားတယ် hallelujah ဒါပေမဲ့ဘုရားသခင်ကวินญาณเราเนี่ยဖြည့်တဲ့ကဘုရားသခင်တမန်တော်တွေကိုဘာမှလဲသင်တို့ဒီကောင်းငင်ကတကိုးကိုမခံမိတိုင်အောင်เยรูซาเล็มကမထွက်ရအောင်เยรูซาเล็มမှာခဏထားရဆိုဘာလို့လဲတကိုးဖြည့်အမေဖြည့်တယ်ဆိုအလကားဖြည့်ရမို့ဖြည့်တယ်ဆိုလှုပ်ဖို့ဖြည့်တာအာမင်ကျွန်တော်လည်းအမြဲတမ်းဖြည့်တယ်အမြဲတမ်းကျွန်တော်တို့ဖြည့်ပါတယ်ဟာလေလုယာကျွန်တော်တို့ဘုမဘုရားသခင်ရဲ့တကူတော်အမြဲရှိတယ်အခုဘာပြောလဲထာဝရဘုရားကိုမျှော်လင့်တဲ့သူတွေကအားပြေးကြတယ်အမေဖြည့်တဲ့ခါဘာလုပ်ရမလဲမိမိအတောင်အသစ်ပြုတ်ပြင်ပြီးတော့ဖို့သူကဘာလုပ်မလဲဖြည့်တော်လဲမပင်မဲသူကလမ်းမလျှောက်အောင်နော်လမ်းမလျှောက်အောင်ဖြည့်ရလားအပြေးလွားနဲ့အပြေးလွားနဲ့ဘုရားရဲ့သုံးတော်ကိုခံရတော့မယ်ဒီထဲမှာအပြေးလွားနဲ့ဘုရားသုံးတော်ခံရမယ်သူတွေရှိတယ်ပြောကြအောင်ပြေးတော်လဲမပင်ပန်းခရီးသွားတော့ခါမမောရချာကျွန်တော်တို့ဆိုရင်အရင်ကတရားဟောရင်လမ်းလျှောက်တယ်အခုနည်းနည်းပြေးချင်လားဘာလို့ဆိုပြေးတော်လဲမပင်ပန်းခရီးသွားတော့ခါမမောရချာဒီထဲမှာခရီးသွားရအောင်မကျွန်တော်တို့တွေဟာလေလုယာဘာလို့ခဏခဏခရီးသွားနေကြလဲမရှိသေးအခုဘာလို့သွားနေရလဲဘုရားသခင်နဲ့ဖြည့်ပြေးဝသွားလို့ဖြစ်တယ်အဲ့ဘိတ်တိတ်လို့တယ်ဖခင်ဒါမှပို့ပြီးတော့တင်းရဲ့နေပယ်ကိုပို့ချက်ပေးမယ်။တင်းရဲ့လက်ကပတ်တလင်းချရာမှာပဲတင်ရမှာမဟုတ်တင်းရဲ့လက်ကမလေးရှားတခုလုံးတင်ဝဲရလာမယ်။တင်းရဲ့လက်ကအရှေ့တောင်အရှောင်းတင်ဝဲရလာမယ်။ဟာလေလုယာကျွန်တော်လည်းအမြဲတမ်း prophet ဖြစ်တယ်ကျွန်တော်ရေးတဲ့စာအုပ်တွေကနောက်ဆိုရင်အရှေ့တောင်အရှောင်းဘာသာစကားအသီးသီးနဲ့ထုတ်မယ်။ပြီးရင်ကျွန်တော်တို့နိုင်ငံတကာလူတွေဖတ်လို့ရအောင်ကျွန်တော်တို့စာအုပ်တွေကိုရေးမယ်။ကျွန်တော်တို့ရဲ့စာရေးတဲ့စာအုပ်တွေကနိုင်ငံတိုင်းမှာကျွန်တော်တို့စာအုပ်တွေနဲ့လက်တွေ့တို့ကျင့်သုံးရမယ်။အာမင်။ကျွန်တော်တို့ရဲ့လက်ဘာလို့လဲလက်နဲ့ရေးတာ။အာမင်။အဲရေးထားတဲ့လက်ကပင်လယ်ပေါ်ထိသွားမယ်။ဘုရားသင်ရဲ့လက်ကိုပင်လယ်ပေါ်ထိတင်မယ်။သင်ရဲ့လက်ကိုကဘာကိုပတ်စီလိုက်မယ်။သင်ရဲ့လက်ဟာလေလုယာ။သင်ရဲ့ဆုတောင်းခြင်းတွေကကဘာကိုသွားလိုက်မယ်။အာမင်။ဒါကြောင့်ကျွန်တော်တို့ဖိတ်သိမ့်ခြင်းဟာကျွန်တော်တို့ကိုနေရာအသီးသီးရောက်စေလိုက်မယ်။ဖိတ်သိမ့်ခြင်းဟာကျွန်တော်တို့တနေရာထဲမှာမကြစေဘူး။ဖိတ်သိမ့်ခြင်းဟာကျွန်တော်တို့ကိုตั้วสิมั้ยပြောကြအောင်ဖိတ်သိချင်းပြောပင်လေပေါ်မှာသူဤလက်ကို၎င်းသူဤလက်ရလက်ကိုမြင့်များပေါ်မှာ၎င်းငါတင်ထားမည်သူကလည်းကိုတော်ဒီအကျွန်ုပ်ဤအပအကျွန်ုပ်ဤဖျားသခင်အကျွန်ုပ်ကိုကဲတင်ရာကြောက်ဖြစ်တော်မူဤဟုငါကိုကြွေးကြော်ကြငါကိုကြွေးကြော်လိမ့်မည်ပြမဘာကြီးထားပြီလဲဆိုလို့ရှိရင် तू ကလည်းကိုတော်ဒီအကျွန်ုပ်ရဲ့အပအကျွန်ုပ်ရဲ့ဖရာသခင်အကျွန်ုပ်ရဲ့ကဲတင်ရာဖြစ်တယ်မလို့ကြွေးကြော်မယ် तू ဘာဖြစ်ပြီလဲဖရာနဲ့ तू နဲ့ဂျာမှာ relationship
ဖျားတယ်ကိုရောပဲကျွန်တော်အဖပါကိုရောပဲကျွန်တော်မဆတာပါ तू ဘာတွေတိုးတက်လာလဲဘိတ်သိက်ချင်းနဲ့မှဘာတိုးတက်လာဖျားနဲ့ယင်းဒီကျွမ်းဝင်ချင်းတိုးတက်လာတယ်ကျွန်တော်တို့ဖျားရဲ့ဘိတ်သိက်ကိုယူပါဆံငတ်ပါယင်းဒီကျွမ်းဝင်ချင်းတွေတိုးတက်လာလိမ့်မယ်အာမင်ဖျားရဲ့ဘိတ်သိက်ချင်းနဲ့မှဖျားနဲ့အချိန်ယူချင်းနဲ့အများကြီးပါတယ်ဒါနဲ့တမကအောက်မှာဘာထပ်ပါပြီလဲဆိုလို့ရှိရင်အောက်မှာထပ်ရတဲ့အကယ်စင်စစ်သူ့ကိုတားဦးအရာ၌ခန့်ထား၍ဟာဒါဝိဒ်ကလာပြီရှေ့ရောက်မြောက်သားတာဦးရာတွေပါပြောလာပြီအာမင်ဘာကြောင့်လဲနံပါတ်9ဆိုတာပြည့်စုံခြင်းနံပါတ်8ဆိုတာတာဦးပဲဟာလေလုယာရှေ့ရောက်မြောက်သားခုရှေ့ရောက်မြောက်သားဘာစကားပြောလာပြီလဲဆိုလို့ရှိရင်တာဦးအရာမှာခန့်ထားတယ်လို့ပြောလာပြီအပြင်ပိုင်းမှာတော့သူကနောက်ကျသွားပြီဒါပေမဲ့ဗိတ်သိက်ချင်းဟာအရှိပြန်ရောက်စေတယ်သူဗိတ်သိက်ချင်းဟာသူ့ထိတ်ကိုပြန်ရောက်စေတယ်သင်ဟာအပြင်ပိုင်းမှာနောက်ကျသွားပြီသင်အချိန်တွေကိုသင်ကြည့်နေအခုငါနောက်ကျသွားပြီဒါပေမဲ့ဗိတ်သိက်ချင်းကသင်ကိုပြန်ပြီးတော့တာဦးနေရာကိုပြန်ပို့ပေးလိုက်ပါတကယ်တော့ဆစ်ဆန်ရပြန်ပို့လို့ပြောဒုတိယမွေးချင်းလို့ပေါ့အမေပိုက်သေးကိုနောက်တစ်ခါဝင်ပြီးပြန်မွေးရမလားတားဦးနေရာကိုပြန်ရဖို့အတွက်တားဦးကောင်းကြီးရဖို့အတွက်ရှေ့ရခုနှစ်ယောက်ကိုတေအောင်မဲ့အစိတ်ခတ်ပြီးတတ်ပလိုက်ရမလားလို့လို့မရပါဘူးတကယ်ဆစ်တန်အရတော့ပြန်လို့လို့မရပါပဲဗိတ်သိက်ချင်းကအကုန်ပြောင်းပြန်လှန်ပလိုက်လို့ရတယ်တော့တင်းဖို့ကိုဗိတ်သိက်ချင်းကပြောင်းလို့ရတယ်တင်းရဲ့ position ကိုဗိတ်သိက်ကပြောင်းလို့ရတယ်ဘာလို့တားဦးလို့ပြောလဲကောင်းကြီးဆိုတာတားဦးတွေရတာဖျားအတွက်စက္ကတ်ချင်းဆိုတာတားဦးတွေရတာသားဦးတွေရမယ်ကောင်းချီးမျိုးဘုရားသခင်ကမရတဲ့နဲ့ဒါဝိဒ်ကိုဘာလို့ပေးလဲဆိုတော့ဗိတ်သိက်ချင်းအထဲမှာဘုရားရအောင်ပြန်လုပ်ပေးတယ်ဗိတ်သိက်ချင်းခံနာရတဲ့သူများအလုံးဒီမှာရှိတဲ့သူတွေကျွန်တော်တို့သားဦးနဲ့ဆိုင်တဲ့ position ကိုကျွန်တော်တို့ရလိမ့်မယ်သားဦးတွေပဲရတဲ့နဲ့ကောင်းချီးမျိုးတင်ရလိမ့်မယ်တင်တဲ့မထိုက်တန်ဘူးလို့တင်ခံစားရတဲ့ကောင်းချီးရာတင်ရှိရောက်လာလိမ့်မယ်အဲ့ဒါဘသူတွေအတွက်လဲဆိုတော့သားဦးတွေကိုဘုရားခင်ပေးတဲ့ကောင်းချီးဖြစ်တယ်အပိတားတင်တာမကောက်ဘုရားခင်ဗိတ်သိက်ခံသူဘုရားဘာထပ်ပြောလဲဆိုလို့ရှိရင်အောက်ပါလောကီရှင်ဘုရင်တို့အပေါ်မှာချီးမြှောက်ပြီငါဤခယူနာကိုသူ့အဖို့ငါသည်အစဉ်ဆောင်၍ကြည့်ဖရာရဲ့ခယူနာဘေတိဆောင်မလို့ဆိုအမြဲဆောင်ဖရာရဲ့ခယူနာခဏပဲမဟုတ်ဘူးဒါလည်းသင်စိုးရိမ်နေလိမ့်မယ်ကိုတော့ကျွန်တော်လွဲပြီကိုတော့ကျွန်တော်ဒုက္ခရောက်ပြီဒါပေမဲ့ဖရာခယူနာမနေ့ရပဲတဲ့အပေါ်မှာတီမှာမဟုတ်ဘူးဒီနေ့ထိတီအောင်မယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာတီခဲ့တဲ့သူ့ရဲ့ခယူနာတော့ဒီနေ့ထိတဲ့အပေါ်မှာရှိအောင်မယ်အာမင်လွန်ခဲ့တဲ့နှစ်ပေါင်းများစွာကသင်ကိုပေးခဲ့တဲ့အခွင့်အရေးထပ်ပေးအောင်မယ်ထလာအောင်မယ်လွန်ခဲ့တဲ့နှစ်ပေါင်းများစွာပေးခဲ့တဲ့မျက်နှာသာဖျားထပ်ပေးအောင်အာမင်အာမင်ဟာလေလုယာဖျားအရင်တုန်းကပဲကောင်းမြတ်မှာမဟုတ်ဘူးအနာဂတ်ထိဆက်ကောင်းမြတ်အောင်သူ့ရဲ့ခရုဏာကို तू ကအစင်တီမယ်လို့ဖျားပြောတယ်ဖျားဖြစ်တယ်အာမင်ဒါရင်နာမကောက်ဖျားသခင်အောက်မှာဘာထပ်ပြောလာလဲဆိုတော့အရန်ကောင်းတယ်အဲ့ဒီအချက်ကိုကျွန်တော်နောက်နေဖတ်ကြည့်အောင်ငါဤပရိညင်တရားသည် तू နိုင်မြဲမြံလိမ့်ပြီဖျားမဖြတ်ဘူးပရိညင်ကိုဖျားမဖြတ်တော့ဗျာကောင်းကြီးပေးမယ်လို့ပြောအဲ့ကောင်းကြီးကသူမဖြတ်တော့ဘာလို့လဲဆိုဗိတ်သိက်ထားပြီလို့ဗျာတင်နဲ့ဘာလို့မလဲဆိုပရိညင်ဖွဲ့အဲ့ပရိညင်ဟာကြကြတီလိုက်မယ်သူ့ငါတုံးမယ်လို့ရွေးထားရင်သူ့ဖျားခင်တုံးလိုက်မယ်တင်မပြောက်သွားစီရကျွန်တော်မပြောက်တော့ကျွန်တော်လွန်ခဲ့တဲ့10နှစ်ကျွန်တော်ဒီမှာကြွားဆိုရင်ဝယ်ပြီးလို့ဆိုရင်ကျွန်တော်ရဲ့ပထမဦးဆုံးတရားဟောချက်နားထောင်ပြီးတဲ့သူဖြစ်တယ်ကျွန်တော်ဘဝတစ်ဘဝလုံးမှာတခါတရားမဟုတ်အရင်ဆုံးတရားဟောဘူးလားသူ့ဟောဘူးလားအရင်ဆုံးဟောလားဒါပေမဲ့ကျွန်တော်ဘုရားသခင်ကအမြဲမြန်စီမယ်ဆိုတာပါလေလွန်ခဲ့တဲ့10နှစ်ကတရားဟောတယ်ဒီနေ့တရားဟောတဲ့ဘဝတွေမှာမရှိတော့တာမျိုးဘုရားမဖြစ်စေကျွန်တော်ဘုရားသခင်ကသူ့ဂရုဏာကိုလွန်ခဲ့တဲ့10နှစ်ကပဲတည်မှာမဟုတ်ဘူးအနာဂတ်ထိအမြဲတမ်းအစဉ်အမြဲတည်ပေးမယ်ဘုရားဖြစ်တယ်အာမင်ကျွန်တော်လွန်ခဲ့တဲ့10နှစ်ကလား9နှစ်ကလားကျွန်တော်တရားဟောဘူးလိမ့်မယ်ဒါပေမဲ့ကျွန်တော်အဲ့တရားဟောချက်ပြီးယူတဲ့နောက်ပိုင်းကျွန်တော်ဘွားကြီးရေးလဲပြိုလဲပြီးကြဆင်းသွားမှာမဟုတ်သူဗိတ်သိက်လိုက်ပြီဆိုရင်ဖျားအဲ့လိုဘာဖြစ်မလဲဆိုတော့သူ့ရဲ့ဗြိဉ္ဉင်ကိုအစင်အမြဲဖျားထားတာမှာလုံးဝမပြုတ်ဘူးပြောငါဘယ်တော့မှမပြုတ်ဘူးပြောငါဘယ်တော့မှမလဲကျသွားဘူးဟာလေလုယာအဲ့ဒါဖျားရဲ့ဂရုတော်ဖြစ်တယ်ဒါကျွန်တော်လုံးဝမကြရှုံးဘူးကျွန်တော်ဘယ်တော့မှမလဲကျစေရဘူးအာမင်ဖျားရဲ့ဗိတ်သိက်ကကျွန်တော်ကိုမလဲကျစေဘူးဟာလေလုယာကျွန်တော်အဖို့လဲကြဖို့ဆူတောင်းတဲ့သူတွေရှိမှာပါ။အာမင်။ဆက်ကတ်ထားမှာပါတချို့လေ။အဲကျွန်တော်အာမခန္ဓာတခုကျွန်တော်လည်းမညှိစင်နဲ့။ဟာလေလုယာ။အာမင်။ဘယ်တော့မှမလဲကြဘူး။အာမင်။ဘာလို့ဖယားသူ့ရဲ့ဂရုဏာကိုအစင်မြဲတည်သေးပဲ။ तू ဖိတ်သိမ့်ချင်းပေးပြီဆိုအစင်မြဲတည်သေးပဲ။အာမင်။အောက်မှာဘာထပ်ပြောလဲဆိုရင်ငါဤဂရုဏာကိုသူ့ဖို့ငါသည်အစင်ဆောင်၍ငါဤပရိညင်တရားသည် तू ၌မြဲမြံလိမ့်မည်။သူဤအမျိုးအနွယ်ကိုအစင်အမြဲတည်စေပြီ။ဟာလေလုယာ။ anointing ကဘယ်လောက်ထိ effect ဖြစ်လဲသလား? generation ထိ effect ဖြစ်တယ်။
တင်းပေါ်မှာဖျားပေးမဲ့ဘိသိက်သည်တင်းရဲ့မျိုးဆက်တိဖြစ်မယ်တင်းဝိညာဉ်သားသမီးတွေရှိလားတင်းတကယ်ဘိသိက်ခံသူဖြစ်ရင်တင်းရဲ့ဝိညာဉ်သားသမီးတွေရေးလေဖျားကောင်းကြီးပေးပြီးရေးလေဖျားခင်တင်းသူ့အတုံးပြုတ်လိုက်မယ်ဘာကြောင့်လဲဆိုတော့ဘိသိက်ခံသူချောင်းဖြစ်တယ်တင်းချောင်းအောက်ကသူတွေကောင်းကြီးရလိမ့်မယ်တင်းချောင်းအောက်ကသူတွေနမိတ်လက္ခဏာနဲ့သွားကြလိမ့်မယ်အဲ့ဒါဘိသိက်ချင်းရဲ့အကျိုးတရားမှုဖြစ်တယ်ဒါဒီနာမကောင်နောက်ဆုံးအဆင့်ဒါအကြီးပဲကျွန်တော်နောက်နေအားလုံးအတူတူဖတ်ကြည့်အောင်သူဤပလင်သည်ကြောက်ရသူဤပလင်သည်ကောင်းကင်ကာလကဲ့သို့နေဆာထာဝရဖြစ်လိမ့်မည်ကောင်းကင်ဘုံကထာဝရတည်တယ်လို့ပဲတင့်ကိုဖျားပေးမဲ့ ministry တင့်ရဲ့ anointing နဲ့တင်တည်ထောင်တဲ့ ministry တင့်ရဲ့ဖျားသခင်ပေးထားတဲ့အခွင့်အရေးတစ်ချိန်တစ်ခါနဲ့ခဏလေးတည်ပြီးလဲကျသွားမှာမဟုတ်ဘိတ်တိတ်ခံသူကြတော့ဘလောက်တည်လဲဆိုတော့ကောင်းကင်ရှိတဲ့ဘေးသူအပြည့်ရှိအောင်မယ်ကောင်းကင်ရှိတဲ့သူ့နာမည်ဘယ်တော့မှမပြောက်သူ့ရဲ့နာမည်အမြဲတမ်းကြံခဲ့ဦးမယ်ဟာလေလုယာသင်ရဲ့ပလင်ကိုဘုရားနှိမ့်ဆထားဝရတည်စေလိမ့်မယ်သင်မတည့်ရခွင့်ရမယ်အရက်အရာဒီသေသွားရင်တော့မှမပြောက်စေရဘူးဘုရားကနှိမ့်ဆထားဝရတည်ထောင်မယ်ဘုရားဖြစ်တယ်တော့သင်ကိုဘုရားကောင်းချီးပေးမယ်အရာဒီခဏပဲတည်မှာမဟုတ်ဘူးဝုံးဝမ်းမနေနဲ့ကျွန်တော်တို့မေရကယ်လုပ်တယ်အနောက်မှာဖိုက်တဲ့သူတွေရှိတယ်ကျွန်တော်ကမချက်သွားအောင်ခုကျွန်တော်တို့အရက်ဆိုင်တွေကျွန်တော်ပြောင်းတယ်နောက်ဆိုအဝတ်စားဆိုင်ပါပြောင်းအောင်ဟာလေလုယာအာမင်အာမင်အခုကအရက်တွေပါရှည်သွားတယ် weight loss ဖြစ်တယ်အချို့ကဟာဒီ body size တွေရှောက်ချိန်းနေတာဂျင်သမားကျနေတာပဲ body size ပဲချိန်းရမို့နောက်ဆိုအင်ဂျီ size တွေပါပြောင်းအောင်နောက်ဆို super natural t-shirt တွေကို medium ကနေ large တွေ XL တွေပြောင်းကောင်းလုံးဟာလေလုယာ size တွေချိန်းအဲကျန်းစာတွေမှာတွေ့ဘူးလားကျမ်းသာတွေမှာရှိတယ်ထွက်မြောက်ပါကျမ်းထဲမှာဟာလေလုယာမတွေ့ဘူးလားဣတရေလလူမျိုးတွေတောထဲမှာနှစ်ပေါင်း40နေတုန်းကသူတို့ရဲ့အင်ဂျီတွေဟာသူတို့အင်ဂျီတွေဝဲစရာဆိုင်မရှိဘူးစူပါနက်ချရယ်နဲ့အင်ဂျီဆိုင်တွေကအလိုလိုအိတ်ဆာတွေဖြစ်သွားတယ်မီဒီယာတွေဖြစ်သွားစမောတွေဖြစ်သွားတယ်ဟာလေလုယာဘုရားခင်ကစူပါအာမင်ကျွန်တော်တို့ဘုရားခင်ကဗိသိက်တဲ့မီရာကယ်တွေနဲ့ဗိသိက်တဲ့အခါမှာလူတွေအမျိုးမျိုးတိုက်ခိုက်တဲ့အခါအဲ့ဒီစကားတွေဟာကျွန်တော်တို့ဘဝကိုလုံးဝမတက်ရောက်စေရလုံးဝမပြိုလဲစေရဆက်ဖြစ်လာအောင်ပါမီရာကယ်တွေဆက်လာအောင်ပါဟာလေလုယာနမိတ်လက္ခဏာတွေဆက်လာအောင်ပါအာမင်ထပ်ဖြစ်ဖို့ပဲကြံတော့တယ်ထပ်ရှိဖို့ပဲကြံတယ်ကျွန်တော်တို့ကအရင်တော့မပေါက်တာတွေပေါက်လာတယ်တော့မရှိတာရှိလာတယ်နောက်ပိုင်းတော့မှညှိပလိုက်တယ်ဟာလေလုယာတချို့တော့မညှိဘူးပြန်ညှိသွားတယ်တော့ပိုးစားတာဖြူလာတယ်တော့အပေါက်ပြခဲ့တဲ့ရန်ကုန်မှာ Miracle Night မှာသွားအပေါက်တွေသွားဖာပေးလိုက်တယ်။ Hallelujah. Amen. Supernatural သွားဖာနေတဲ့ဖာပေးလိုက်တယ်။ကိုကားတွေက automatic ဖာပြီးသားပြန်ဖြစ်သွားတယ်ဖာ။အပေါက်မရှိတော့ Amen. ကျွန် Supernatural မရက်သွားဘူး။ဘာလို့ဖခင်နှိမ့်စာထောင်ရာဖြစ်လိမ့်မယ်လို့ဖခင်ပြောတဲ့အတွက်ကျွန်တော်တို့ဖခင်အသုံးပြုခြင်းဒီခဏလေးနဲ့ရက်သွားမှာမဟုတ်ဘူး။အကြာကြီးတည်လိုက်။ဆက်သွားအောင်မယ် Hallelujah. ဒါကြောင့်ကျွန်တော်တို့ဘာလို့ယူရမလဲ။ဘိတ်တိုက်ခြင်းကိုယူကြပါ။ Amen.ဘိတ်တိတ်ကိုယူပါဘိတ်တိတ်ကိုယူရင်ဘိတ်တိတ်နောက်ကိုလိုက်ရင်အဖိုးခါရှိတယ်တချို့ကအဲ့ဒါကိုမပေးချင်ဘိတ်တိတ်ရတာကိုသိတယ်ဒါပေမဲ့အဖိုးခါမပေးချင်ကျို့တွေဘာလို့ကျွန်တော်တို့ဖရာသခင်ဘိတ်တိတ်တဲ့ဆရာဆရာမတွေနဲ့လက်တွဲလဲဘိတ်တိတ်ကြောင်းဖြစ်တယ်တခြားကြောင်းမဟုတ်ဟုတ်တယ်မလားဘိတ်တိတ်ကြောင်းဒီလူကိုဖရာဘိတ်တိတ်ထားတယ်ဆိုတာသိနေတယ်သူနဲ့ပေါင်းရင်အဲ့ဘိတ်တိတ်ငါ့ဘောတက်ရောက်မယ်ဆိုတာသိတဲ့အတွက်လက်တွဲကြဘိတ်သိက်ကအရေးကြီးတယ်။ဒါကြောင့်ဘိတ်သိက်ရဖို့အတွက်အဖိုးခါရှိတယ်။ကျွန်တော်ဘိတ်သိက်ချင်အမိဖမ်းဖို့လိုတယ်။တော့ဒီတိုင်းသွားတာမဟုတ်ဘူးဖြစ်တယ်။ဘိတ်သိက်ချင်အမိဖမ်း။ဒီလိုခေါင်းဆောင်နေနားမှာကျွန်တော်နေမယ်။ခုကျွန်တော်ခေါင်းဆောင်မြန်မာပြည်ဒီကာလမှာအတူသွားမယ်ဒီမှာလိုက်ခဲ့ဒီမှာသွားမယ်လို့ပြောကျွန်တော်အစင်သက်မယ်ဖြစ်တယ်။ဒီလိုသွားမယ်မူဆက်သွားမယ်ဘိမ်မြုပ်သွားမယ်ဆရာဂျောရှွာဟိုသွားမယ်ကျွန်တော်အားလုံးသွားရတယ်။ကျွန်တော်သွားခွင့်ရတယ်။ကျွန်တော်သွားတဲ့ခါမှာအလကားသွားတာမဟုတ်ဘိတ်သိက်ချင်ကြောင့်ဖြစ်တယ်။ဒီ man of god ကဘေးမှာကျွန်တော်မတက်ရချင်တယ်ဒီဖျားလူနားမှာကျွန်တော်ရေရှည်ရှိချင်တယ်ဒါကျွန်တော်တို့ရဲ့ဂုဏ်ယူမှုဖြစ်တယ်ဖျားအကြီးကျယ်သုံးတဲ့ဆရာတွေနားမှာအစေခံခွင့်နဲ့သူတို့နားမှာအတူနေခွင့်ရတာသူရဲ့အမှုဆောင်ခြင်းမှာကျွန်တော်ကူညီခွင့်ရတာဆရာစင်ပေါ်တက်တယ်တချို့ session တွေတရားဟောပြီးွားရင်ဆရာ George လို့ခေါ်လိုက်ကျွန်တော် ready ပြင်ဆင်ထားရတာတချို့နေတွေဆရာစော်လင်းအောင်အာရပါရနဲ့ ఓ လက်ကုတ် TV ချိုးဆိုရအောင်ဆိုအားလုံးကအကြီးကျယ်လက်ကုတ်တွေတီးအောင်ပါဆရာ George တက်လိုက်ဆိုဟာเสียหอมมาเสียอ๋อเปี่ยวนี่ล่ะตัดไล่ซอโกดจนตะค้นมาไม่ยิงอูผิดเลยเสียซอลิ้นอ๋อแล้วก็ทีวีโจซอซอตัดลาล่ะเสียจ้อชัวเลย
ကုန်းခွာတယ်စိုက်လဲခွာတယ်အားလုံးဟာလေလုယာမကျွန်တော်ရေခေါင်းဆောင်ပေးမှာကျွန်တော်မတ်တက်ရဖို့လည်းကျွန်တော်သွားခဲ့ဘာကြောင့်လဲဘိတ်သိမ့်ဖမ်းဖို့ဖြစ်တယ်သူနဲ့အတူအမှုထွဲဆောင်တယ်သူနဲ့အတူခီးအတူထွက်တယ်ဘာဖြစ်လို့လဲဘိတ်သိမ့်ဖမ်းဖို့ဖြစ်တယ်အလကားသွားမှုအဖိုးကပေးရတယ်လေရင်ကုမ္ပဏီကအလကားလေရင်လက်မှတ်မစည်းခိုင်းအောင်လေရင်မစည်းခိုင်းအောင်ဖြစ်တယ်လေရင်ကပေးရတယ်လေရင်အများကြီးစည်းတာအဲ့လေရင်အများကြီးကပတ်စံပေးရတယ်အားလုံးအကုန်ကြများတယ်ရေးရေးလဲလဲကုန်ကြများတယ်ဒါပေမဲ့ဖျားလူကကျွန်တော်သွားဆိုရင်ကျွန်တော်ပြင်ဆင်ထားရတယ်အဖိုးကပြားလို့တော့လုတ်ပါလို့ပြောရင်ကျွန်တော်ပြင်ဆင်တာ။ဘာကြောင့်လဲဆိုတော့ကျွန်တော်ဘိတ်သိမ့်လိုချင်နေတာကိုလိုချင်တဲ့အတွက်ကျွန်တော်ပြင်ဆင်ရတယ်။ဒီမှာရှယ်သူတွေဒီခုနစာလံ89ရဲ့ဘိတ်သိမ့်ဒီလိုချင်ရင်အဖိုးခါရှိတယ်။လိုချင်ရင်စာငတ်ရမယ်။လိုချင်ရင်ကျွန်တော်တို့ယူသွတ်ရမယ်။ယူကျုလေးလောက်နဲ့ချိန်နဲ့လို့မရအောင်။ရေးလဲယူရမယ်။ဒီတင်တို့ရဲ့အနာမှာဖျားဘိတ်သိမ့်တဲ့သူတွေအများကြီးရှိတယ်။ရေးလဲယူပြီးတော့ဖမ်းပါအဲ့ဒီဘိတ်သိမ့်ကို။အာမင်။ဘိတ်သိမ့်ကိုလို့ချင်ရင်ဖျားဖိတ်သိမ့်တဲ့သူတွေရှိပါမျိုးစီကျဲပြီးအဆူတောင်းခံပါတင့်ရဲ့တင့် ministry လုပ်တယ်အမှုတော်ဆောင်တယ်စက်ကတ်တယ်လူမတိုးလာဘူးလားလူတိုးလာတဲ့ဖိတ်သိမ့်တဲ့သူရှိမှဆူတောင်းသွားခံလူတိုးလာတဲ့ဖိတ်သိမ့်တဲ့သူရှိမှမျိုးစီကျဲပြီးဆူတောင်းခံအဲ့ဒီဖိတ်သိမ့်တဲ့ဘောတိုးလာလိမ့်မယ်ဆရာဦးစင်လာပြောတော့ကြာကျွန်တော်ကမြန်မာပြည်ကိုတဲ့เสียรีโมวินล่ะတော့ तू สุตองขันเนี่ยไอ้တော့ तू บาเปียซออนาญิงๆไปเตยยะบาเลยญมาปีโกเนี่ยเอวิงกะลีมิริเกมันนี่ล่ะ तू สุตองขันเนี่ยไปเตยยะตัวเลยญมาปีโกด็อกเตอร์ยงกีชูล่ะเด้อะเต็นเนาะไปเตยจาว तू ตึกไม่จ่ายอยู่ล่ะだจ่อง तू ก้าวเงินเนาะเปลี่ยนตัวไปอะเต็นเนาะไม่ชื่อว่าอูဖြစ်တယ် तू ရဲ့ ministry တော့ every home for christ ဖြစ်တယ် church ไม่ยะตัวอูเด้บาလို့ तू church ไม่ยะตัวเลยဆိုလို့ရှင်ယင် तू ไอ้ဒီไปเตยတဲ့ तू ရှိมาสุตองမခံแกไอ้ဖိတ်သိမ့်တဲ့သူနားအောင်မကက်ခဲလိုက်။ဒီမှာရှိတဲ့သူတွေဘေးဖိတ်သိမ့်ကိုကျွန်တော်လိုချင်တယ်။ဖျားလူတွေနားမှာကျွန်တော်တို့ဆူတောင်းခံဖို့လိုတယ်၊မျိုးစေ့ကျဲဖို့လိုတယ်၊ချင်းကပ်ဖို့တော့လိုရတယ်။အဲ့ဒါဖိတ်သိမ့်ခြင်းဖန်ပြီးဖြစ်တယ်။အာမင်။အဲ့ကြောင့်ကျွန်တော်တို့ဟာဒါကိုလိုအပ်တယ်။ကြောက်ဒီမှာဘာလို့အားနဲ့အားနဲ့နေတာယူဒီတိုင်းမှမချိနဲ့ပါနဲ့။ဖိတ်သိမ့်ရှိတဲ့သူရှိမှချင်းကပ်ရ။ကျမ်းစာထဲမှာဓမ္မရာဇဝင်ပထမဆုံးအခန်းကြီး9မှာအဲ့ကျမ်းပိုက်လေးကျွန်တော်ထိုးပေးပါ။ကျွန်တော်နောက်နေအားလုံးလိုက်ဖတ်ကြည့်ရအောင်။တျှောလူကလည်းตวาลินอเผ่อาญาโกหลู่ยมีนี้ลาไปเนาะเบโอตวาดอ่ะเลยสรเอาชมวยลาฉีตวาดอ่ะชมวยลาฉีมามีเปี่ยวโลตวาดเมยดาตวาดยินเนี่ยอเผ่อาญาโกหลู่ยมะเลยเบ้ยเต้ยโลจินน่ะอาเมนเบ้ยเต้ยโลจินได้ตูริเปลี่ยนแซ่ยามบาหลุดတော့เลยสรุษิอเผ่อาญาโกหลู่ยมะเลยตูดาไปดานิมกางารุไนปาดอมกกုံบีเด้อาจารย์ปาแจ่เลยฉีเด้มกกုံวายအဲ့အောက်မှာအနောက်မှာငယ်သားကဘာပြောလဲဆိုဖျားသခင်ရဲ့လူကိုလူစရာအလူတစုံတစ်ခုမျှမရှိငါတို့၌တစုံတစ်ခုရှိသေးသလိုဟုငယ်သားအားမေးတော်လူဖို့အတွက်နောက်တစ်ယောက်ကိုသွားမေးတယ်ငါတို့အလောက်မလောက်ဘူးကွာငါစားလိုက်ပြီငါမဟုတ်ဘူးကုံသွားပြီဒါပေမဲ့လူဖို့အတွက်မင်းမအောင်တစ်ခုခုရှိသေးလားအဲ့ခါမှာငယ်သားကဘာပြောလဲငယ်သားကကျွန်တော်လက်၌ငွေတမတ်ရှိပါ၏ငါတို့ကိုလမ်းပြသည့်အတွက်ဖျားသခင်ရဲ့လူအားပေးပါမည်ဟုရှောလူအားပြန်ပြောကြ၏အာမင်မရှိသူတွေဘိတ်သိမ့်လို့ချင်ရင်ဖျားလူတွေရှိရသွားပါဘိတ်သိမ့်ချင်ဒီတိုင်းမကြည့်ရအောင်ဘိတ်သိမ့်လို့ချင်ရင်ဖျားသခင်ရေးလဲဘိတ်သိမ့်နေတဲ့သူတွေကိုမျိုးစစ်ချဲတဲ့နေရာမှာရေးလဲလက်မတွန့်ပါနဲ့ရေးလဲတက်ချွတ်ပါတင်းဖို့ဖျားခင်ရေးလဲစီးပြောစေနေပြီကျွဲဝါချင်းနေရာရေးလဲစီးပြောလာကောင်းချင်းမင်္ဂလာရေးလဲစီးပြောလာအာမင်ကျွန်တော်ဖျားဘိတ်သိမ့်တဲ့လူနာမှာကျွန်တော်နေတယ်ဆရာဇွန်လင်းအောင်နားနေတယ်ဆရာဇွန်လင်းအောင်ကျွန်တော်တေချာလေးလာဘာလို့ဘုရားသခင်ဒီလိုချီးမြောက်လဲဘာလို့ဖိတ်သိမ့်လဲကျွန်တော်တေချာလေးလာဘုရားလူတွေ့ရင်အလကားမထားဘူးဖြစ်တယ်အမြဲတမ်းမျိုးစေ့ကျဲတယ်အမြဲတမ်းမျိုးစေ့ကျဲတယ်ဘေးဘုရားသခင်ရေးလဲဖိတ်သိမ့်တဲ့ဆရာလာရင်အလွတ်မပေးဘူးမျိုးစေ့ကျဲတယ်ကျွန်တော်ဒီအရာကိုကောင်းကောင်းသင်ယူမိတယ်ကျွန်တော်ကိုယ်တိုင်မျိုးစေ့ကျဲတယ်ကျွန်တော်မြန်မာနိုင်ငံမှာဖိလစ်မန်တိုဖာလာတယ်ဖိလစ်မန်တိုဖာကိုကျွန်တော်တို့လူချင်းတွေ့တယ်ဆူတောင်းခံနေရအဓိကမဟုတ်လောလောဆယ်သူ့ရှိကိုကိုယ်မျိုးစေ့ရောက်သွားဖို့အဓိကတော့ကျွန်တော်လူချင်းတွေ့တာတွေဆူတောင်းခံတာပဲလို့ကျင်တယ်အဲ့ကျွန်တော်တို့ဘာလုပ်လဲဆိုတော့ဆရာဖိလစ်မန်တို့ဖာရို ministry နဲ့ဆရာဖိလစ်မန်တို့ဖာကျွန်တော်မျိုးစေ့သွားချဲဘာပြောင်းလဲကျွန်တော်ဗိတ်သိက်လိုချင်လို့ဖြစ်တယ်ဗိတ်သိက်ကိုစံငတ်တာကျွန်တော်ဝိညာဉ်ဖားခင်ကိုကြည့်တဲ့အခါဗိတ်သိက်ရှိတဲ့သူတွေကိုသူမျိုးစေ့အမြဲချဲတယ်အဲ့ဒါကသူ့ရဲ့ဗိတ်သိက်ကိုတတ်သွားစေတယ်ဖျားခင်ချီးမြောက်သွားစေတယ်ဒါပဲအဖြစ်ဟာ hallelujah ပြောကျွန်တော်တို့ဟာဗိတ်သိက်လိုချင်ရင်ဗိတ်သိက်အတွက်အဖို့ခါတွေပေးဖို့အစစ်သက်ပြင်ဆင်ရမယ်ပေတရုယာကုပ်ယောဟန်3ယောက်တမန်တော်12ယောက်မှာအဲ့ဒီ3ယောက်ပဲအဓိကသုံးတယ်
ကျန်တဲ့သူတွေသုံးပါတယ်ဒါကတော့ကျမ်းပယ်တွေတမိုင်းနေမှာတော့ရေးတယ်ကျမ်းစာအုပ်ထဲမှာတော့ပေတရုယာကို3ယောက်ပဲယောဟန်3ယောက်ကိုပဲဖခင်ရေးလဲသုံးတာတွေ့ရမာသဲမာကုလူကယောဟန်ပြီးတဲ့ခါတမန်တော်ယေရှုကောင်းခင်တက်သွားပြီယေရှုကောင်းခင်တက်တဲ့နောက်မှာတမန်တော်12ယောက်မှာယူဒရှကာယုမရှိတော့ဘူး12ယောက်မှာပေတရုယာကို3ယောက်ပဲယောဟန်နဲ့ဖခင်ကသူတို့နာမည်စရင်မဲ့ကျမ်းစာတွေမှာပါတယ်ဘာလို့သုံးလဲဖိုးခပေးခဲ့ယေရှုသွားသမျှနောက်ကိုသူတို့လိုက်ခဲ့ယေရှုတောင်ပေါ်တက်တဲ့ခါတောင်ပေါ်မှာအိမ်ငိုက်လောက်ရတဲ့အထိပင်ပန်းပြီးအဖိုးခပေးပြီးလိုက်ခဲ့အချို့တွေအိမ်ငိုက်လောက်ရတဲ့အထိအဖိုးခပေးပါမှန်ပါတယ်အဲ့လိုမျိုးအိမ်ငိုက်ရတာဖိုးခပေးနေလို့ဖြစ်တယ်ဟာလေလုယာဘာပဲပြောပြောဒီမှာအိမ်ငိုက်တာတက်ဆိုင်အိမ်မှာအိတ်နေတာထက်ဆိုင်ဒီမှာအိမ်ငိုက်တာပိုကောင်းပါတယ်အဖိုးခပေးလို့ဟာလေလုယာဒါဒီနေ့မှာတော့တယောက်မှအိမ်မငိုက်ပါဘူးမကျွန်တော်ပြောပြတဲ့ခါမှာခရစ်တော်အတွက်ဆိုရင်ဗိသိက်အတွက်ဆိုရင်အဖို့ခပေးခြင်းနဲ့ဆန္ဒရှိရမယ်ဗိသိက်အတွက်ဆိုရင်လိုက်ဝါသွားခြင်းနဲ့ဆန္ဒရှိရမယ်အာမင်ကျွန်တော်ဒီမှာ Ronnie Howard Brown လာတယ်ကျွန်တော်တို့သူတရားဟောပွဲစမှသူလာတယ်ဆိုတာသိတယ်ဆရာမဆာရာနဲ့ကျွန်တော်နဲ့ကျွန်ဆရာဂျိုနာသန်နဲ့ကျွန်တော်ဘာလုပ်လဲဆိုရင်ချက်ချင်းလိုက်တယ်သိတယ်လူအများကြီးနဲ့အခုပါနောက်တောင်ကြနေအခန်းထဲတော့ဝင်ချင်မှဝင်ရမယ်ဆိုတာသိတယ်ဒါပေမဲ့အရေးကြီးတာလေဒုလေးတဲ့ရောက်ဝိုင်းအောင်ချိန်နေတယ်။ဟောဆိုဗိတ်တိတ်လိုချင်လုံးလို့စာငတ်လုံးလို့ဗိတ်တိတ်တဲ့ဆရာတွေလာတယ်။ကျွန်တော်တို့ကအဲ့လောက်ထိယူကြတာ။ဗိတ်တိတ်ကိုအဲ့လောက်ထိယူပါ။ဗိတ်တိတ်နဲ့ပတ်တိုင်မိုးပဲချုပ်ချုပ်တကောင်ပဲဖြစ်ဖြစ်အဖိုးခါတွေဘလောက်ပေးပြရစီ။အရာခသိမ်းပေးပြီးတော့ဗိတ်တိတ်ကိုရအောင်ဖမ်းမယ်ဆိုတဲ့စိတ်နဲ့ကျွန်တော်လိုက်ရမယ်။အာမင်။ဟာလေလုယာ။ဝေရေးကြီးတွေကုန်ပါပါ။ကျွန်တော်ပါစတာရီမွန်နဲ့တွေ့တဲ့ခါပါစတာရီမွန်မင်းသင်ဘယ်တွေသွားဖို့ရှိလဲကျွန်တော်အရန်လိုက်ချင်တယ်ကျွန်တော်ဘာလိုက်လို့မလဲတရားတက်ဟောမှာမဟုတ်ပါဘူးဘိတ်သိက်ဖမ်းချင်တာသူ့နားမှာရှိတဲ့ဘိတ်သိက်ကိုအာမင်ကျွန်တော်တို့ကအဲ့ဒီလူမျိုးဘိတ်သိက်နဲ့ပတ်သက်ရင်ပြင်ဆင်နေကြလားဘိတ်သိက်ရှိတဲ့သူတွေဥဆောင်မှခိုင်ခံ့မှာဖြစ်တယ်ဘိတ်သိက်ရှိတဲ့သူတွေဥဆောင်မှကြီးထွားမှာဖြစ်တယ်ဘိတ်သိက်ရှိတဲ့သူတွေဥဆောင်မှပဲပိုးပွားလာမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့ဒီနေ့လိုနေတာဘာလဲဆိုရင်ဘိတ်သိက်ချင်းဖြစ်တယ်အဲ့ဒီဘိသိက်ချင်းစာလံ89ကရေးထားတဲ့ဘိသိက်ချင်းကျွန်တော်တို့အားလုံးအမိဖမ်းနိုင်တဲ့သူတွေအမိဖမ်းနိုင်တဲ့သူတွေဖြစ်ပါစေဟာလေလုယာမိတ်ဆွေခုကြည့်ရှုနေတာ DUMC အသင်းတော်ရဲ့တရားဟောချက်များပဲဖြစ်ပါတယ်မိတ်ဆွေဟာမလေးရှားနိုင်ငံမှာနေထိုင်နေဆိုရင်ဒါမှမဟုတ်မလေးရှားကိုအလဲပတ်ဖြစ်ရောက်ရှိနေတယ်ဆိုရင် DUMC အသင်းတော်ရဲ့ဝိပုကိုယ်ခွင့်ချင်းအစီအစဉ်မှာလာရောက်ပါဝင်ပါလို့ယေရှုနာမ၌ဖိတ်ခေါ်လိုပါတယ်အပတ်စဉ်တနင်္ဂနွေနေ့နေ့လယ်3နာရီခွဲနဲ့အင်္ဂါနေ့ည7နာရီခွဲတိုင်းမှာဝတ်ပြုကိုယ်ခွင့်ချင်းအစီအစဉ်ရှိပါတယ်အတူတကွာလာရောက်ပါဝင်ပါလို့နှွေးထွေးစွာနဲ့ကြိုဆိုချင်ပါတယ်